and the root to a mono. Okay. So the formatted IO got to normal, these are the Cherubia Pareno, formatted info apoka. Pokman, print F scan, Fnet Marathon, Taka, a demand specifier, a heat level, not that with the mute in Tare, Timaga, integer ego print of chain, but send banetole. Percent D. We were rooted the types to my left and G, no? First, my integer you touch him, percent D, float you touch him, banetole. Okay, percent point three. เออนอกแต่เนาะญาเบิกก็จัสติฟายงาญาเบิกก็จัสติฟายอืมอะลูเวฟโฟลติ้งพอยต์มาจ้ะรอตารุตะมิรุเทนไล่มั้ย ไปสิเออคือไปสิเออซิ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 อามามายูปลาเลยดีอะกูต้องอย่างงาตะตะมะต้องงาฉ่องลงอยู่ใช่ป่ะเออปาร์เซ็นต์เอฟเนสซอรี่ปาร์เซ็นต์เอฟเนสอยู่ใช่ป่ะเนาะฉ่องลงถั่วติโอเคตะมะอะกูอะหลุไม่เข้าเออตะมะเยดีโฟลติ้งพอยต์ 9 ใช่มาดีลงนอกมาต้องลงจัดตะมาเนี่ยจุอยู่ท้าเสร็จปาร์เซ็นต์บาลงเออพอพอยต์ 3 อ่ะพอพอยต์ 3 อ่ะพอพอยต์ 3 อ่ะโอ้ไปสิ Not allowed you to have a variable number. Special character. Digit size.
မရတာကိုမှတ်ချလိုက်ဟုတ်ပြီနော်မရတာကိုမှတ်ထားပြီတဏှာကော့ကိုဆက်သွားလို့ရတယ်လीအဲ့တော့ special character အနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဘာတွေတော့ပါလဲဒေါ်လာ sign တော့တုံးလို့ရတယ်ဒေါ်လာဆိုင်တုံးလို့ရတယ်ဟုတ်ဟုတ်ပြီဒေါ်လာဆိုင်နဲ့ underscore နဲ့တုံးလို့ရတယ်ဒီလောက်ပြီးမှတ်ထားပြီနော်အဲ့တော့ပါလို့မရတာဒီ space တွေပါလို့မရအောင် special character တွေပါလို့မရအောင် comma တွေပါလို့မရအောင် digit နဲ့စလို့မရအောင်အဲ့တော့ special character တွေကမှဒေါ်လာနဲ့ share လို့ underscore တော့ပါလို့ရတယ်နော်အဲ့လေးပြန်ကြည့်ထားမယ်နော်အဲ့တော့လည်းဒီမှာ Chris လေးတွေတွားထားတာရှိတယ်ပေါ့ကိုအပြင်ပြန်ကြည့်ကဲပါဟုတ်လို့ကဲဟုတ်ကဲ့ပါဒါပြောရင်ရတော့ scope တွေလည်းတည်တယ်နော် scope လို့ပြောလို့ရှင်ကျွန်တော်တို့ဘယ်ဟာနဲ့ပဲကြည့်တာအမြဲတမ်း queen နဲ့ပဲကြည့်တာ top queen နဲ့ပဲကြည့်ပါဗျာနော်ကျွန်တော်တို့အတန်းနဲ့မှာတော့ quiz တွေထဲမှာမရှုပ်ရှုပ်အောင်ပြန်ပြန်လောက်ထားလို့ဒီနော်ဥပမာအပြင်မှာ integer x နဲ့ y နဲ့ကြီးညာထားတယ်အထဲမှာထပ်ကြီးညာလိုက်ဒီအထဲတဲ့က y ကဘယ်ဘက်ပိုင်တော့တာလဲအခုဒီ queen ရ y ကပိုင်ဘူး queen ရကောင်းပဲပိုင်တယ် queen ရအဲ့လိုဖြေရမယ်အဲ့တော့ဒီမှာအပြင်က queen မှာ y က20အထဲတဲ့မှာ40လို့ရေးလိုက်ရုံနဲ့ဒါလို့တမလို့အောက်မှာပြန်ထုံဒီ y 40ဖြစ်လာဖြစ်ပါအောင်မဖြစ်ပါအောင်ဖြစ်ပါအောင်ဖြစ်ဘူးဘာလို့လဲဆိုတော့ဒီ y ဒီဘယ်အထိပဲသူ့အတက်ကအကျုံသူကအကျုံလေဒီ block တက်တာပဲအကျုံနော်ဒီ queen မဲ့ queen ကန်ထားတယ်အကျုံဟုတ်ကဲ့ဒီစမားဒီနေရာမှာ integer လို့မကြင်ညာရင်တော့ဘာလုပ်ပါ right ဒီ y မယ်ဟုတ်တယ်နော်အပြင်က y ကိုစမားအထဲမှာယူတုံးလိုက်အဲ့ဆိုရင်တော့ဘာလုပ်ပါ affect ဖြစ်သွားရည်လဲအခုဒီမှာပြန်ထုတ်ကြည့်ရင်အဲ့အပြင်မှာပါ affect ဖြစ်သွားမယ်နော်ထပ်မကြင်ညာလို့ရှိရင်သူမပြောင်းလဲဘူးနော်အဒီအရင်ဟာကိုပဲဆက်တုံးသွားတာအဲ့ဒါမျိုးကရတယ်အဲ့တော့ nearest scope လို့ပြောလို့ရှိရင်ဒီ scope အကြီးတဲကကြည်ညာထားတဲ့ကောင်တွေအကုန်လုံးကိုခြေရထားပါတော့เนาะပြန်ပြောရရင် integer x လို့ကြည်ညာထားရင်အတွင်းထဲကအကုန်ယူသုံးလို့ရတယ်အဲ့တော့အတွင်းထဲကယူသုံးလို့ရတယ်လို့အတွင်းထဲကပြင်တာတွေကလည်းအပြင်မှာလည်းတစ်ခါတည်း effect တော့ဖြစ်သွားတယ်ပေါ့เนาะအဲ့တော့မှမင်းတို့ကိုတမင်ကိုစမ်းကြည့်လို့ခြေရောကနောက်ထပ်ဒီမှာလည်း x လို့ထပ်ကြည်ညာလိုက်ရင်เนาะဒီ x ဒီအပြင် x ပါဒီ x ဒီအတွင်း x မတူတော့နားလဲတယ်เนาะအဲ့လေသဘောပေါက်ဖို့အဲ့တော့ဒီထဲမှာ x ကိုအပြောင်းလဲလုပ်လိုက်တယ် x ကို40ထည့်လိုက်တယ်ထားပါတော့ငါက40ကဒီဟာက20ပဲဆိုရင်ဒီ queen ရဲ့အပြင်မှာ x ကိုပြန်ထုတ်ကြည့်ရင်ဘာပဲထွက်ရမှာလဲ20ပဲထွက်20ပဲ20ပဲထွက်မယ်20ပဲထွက်ရမယ်ဟုတ်ပြီအဲ့ဒါလေးနည်းနည်းလေးသဘောပေါက်ထားပေါ့တမှတ်တမ်းအတွက်ဒီ output ထုတ်တာတွေဘာတွေလဲမေးကောင်းမေးလိမ့်မယ်ပေါ့နော်ဒီဘလို့လေးတမှတ်တမ်းနဲ့ပါပေါ့နော်အပေါ်ကဘာထွက်မှာလဲလို့ဘာလို့တော့ဘာကောင်းပါလာမယ်ကဲဒီ data တွေထဲမှာလဲဒီဟောဘယ်ဟာဆိုရင်ဘယ် data store လုပ်မလဲတော့ဒါတော့တို့တို့သိရမယ်เนาะအသေးစိတ်ကြီးတော့ smart စိတ်ထင်ဒီလို value range တွေတော့မနေပါဘူးဒါအတန်းထဲမှာလဲရလဲမင်းတို့ကိုဘယ် range တွေဘာလို့မကျက်နေရတယ်လို့ပြောထားတာဆိုတော့နေเนาะအဓိကတော့ format specifier ကတော့သိရမယ် integer ဆိုလို့ရှိရင် percent တုံးမယ်လို့ and find integer ဆိုရင် percent u ပေါ့เนาะအဲ့ဒါပြီးရင်တုံးရမယ့်ဟာလေးတွေတော့ကြည့်ထားပါဘောเนาะ long integer ဆိုရင် li တို့ဒါလေးတွေနည်းနည်းတော့အကြီးပေါ့အကြီးဆုံးလေးတွေတော့ကြည့်ဟိုတစ်သေးလေးတွေ lli တို့ llg လို့လောက်ထွက်ထီတော့ကျမတို့တွေအရင်သေးစိတ်တော့မသွားတော့ဘူးပေါ့เนาะမဖြစ်မနေသိရမယ် long တို့ integer တို့ and sign integer တို့ short တို့အဲ့ဒါလေးတော့ကြောက်တော့လေးဒီ format specifier လေးတွေတစ်ချက်ကြည့်ထားပေးပါcharacter တလုံးနဲ့ဆိုရင် %c ပဲเนาะ character က %c ပဲ character ကို percent ဆိုတော့ percent ဆိုတော့ percent constant နေလည်းတည်တယ်မလား constant ကိုကျွန်တော်တို့သုံးလို့ရတာနှစ်ခုရှိတယ် head define ရဟုတ်တယ်เนาะသုံးလို့ရတဲ့နည်းလမ်းနှစ်ခု head define နေနဲ့သုံးလို့ရတယ် constant cost ဆိုတော့ keyword လေးနဲ့သုံးလို့ဟုတ်တယ်။ဟုတ်ပါတယ်။အဲ့ဒါပြီးတော့လေ။ဟုတ်ကဲ့။ဒီလေးအပေါ်မှာဒီမှာ outline နဲ့ပဲကြည့်ပြအရင်ပြောကြည့်။အပေါ်မှာအဓိကချက်လို့ဒီ formatted နဲ့
non-permitted ဟုတ်တယ်နော်နှစ်မျိုးရှိတယ်အဲ့ဒီနဲ့ပြင်ကြည့်အောင်နော် formatted နဲ့ non formatted ဆိုပြီးနှစ်ခုရှိမယ်အဲ့တော့ print f နဲ့ scan f မှာဘယ်သူက import ဘယ်သူက output input က print f scan f scan f output က print f output အဲ့တော့ smart ကဒီ formatted ကိုသုံးတဲ့အတွက်ကြောင့်မို့လို့ဒီ input ပေါ့နော် input လက်ခံတဲ့အခါမှာပဲဖြစ်ဖြစ် output ထုတ်တဲ့အခါမှာပဲဖြစ်ဖြစ် string ဖြစ်ရ string နဲ့ဖြစ်ရမယ်လို့ဘာပဲဖြစ်ရမယ်လို့သတ်မှတ်ချက်မရှိဘူး string နဲ့ထုတ်လို့ရတဲ့ decimal floating point anything ပေါ့နော်အဲ့ဒါတွေကျွန်တော်တို့ကြိုက်တဲ့စိတ်ကြိုက် format နဲ့ထုတ်လို့ရတယ်ဒါက printf နဲ့ scanf နဲ့တစ်လုံးနဲ့ပဲထုတ်မလားအများကြီးပဲထုတ်မလားနော်ကြိုက်တာထုတ် okay non formatted character တစ်လုံးနဲ့ get character ဆိုရင် only one character ပဲထုတ်ချင် put character ဆိုလို့ရှိရင်နော်အတားယူချင်နော်အားယူချောတောင်းလာအဲ့ဒါတောင်းချင်အဲ correctly တလုံးမဲ့ပေးပါလို့တောင်းချင်တဲ့ case မျိုးတလုံးမကရေးလိုက်မှာမျိုးကိုကျွန်တော်တို့ကအမှားရှောင်ချင်တာရှိတယ်ဥပမာမျိုး yes or no လို့မှာ why နှိပ်ပါလို့ and နှိပ်ပါလို့ပြောတယ်အဲ့ဒီမှာသားတို့ကတလုံးမကနှိပ်လိုက်ရင်ဟိုဘက်မှာသား string နဲ့သားယူထားရင်မှားတော့တာမျိုးဖြစ်နိုင်တယ်တလုံးမဲ့လို့ချင်အဲ့မျိုးဆိုရင်တော့ get character ကို put character ကိုပေါ့နော်အပွက်လည်းတလုံးမဲ့ထုတ်ချင်ရင် put characterရတယ်နော်ဒါက character တလုံးလေအကယ်၍ string တစ်ခုလုံးကိုထုတ်ချင်ယူချင်ဗာနဲ့ယူလေ get နဲ့ယူ non format ဟုတ်ပြီ string တစ်ခုလုံးကို output ထုတ်ချင်ဗာနဲ့ထုတ်လေ put နဲ့ထုတ်တယ်ဟုတ်ပြီအဲ့တော့ဒီလိုတင်းနေတာလည်းပြောပြီးဒါခြားနာချက်ရှိတယ်ပြောထားပြီလေမိလား okay အဲ့တော့ input ချင်းချင်းရှင်ကြည့်ရအောင် scanf က input get က input ပါပါလေscan f ကဟိုပါလေ white space ကိုတွင်းရက်တော့ဟင်ဟုတ်ပြီ scan f က white space ကိုလက်မခံ white space ကိုရက်တွေ့ပြီဆိုတော့ရက်သွားမှာဒီမှာနာမည်ကို input ထည့်ပါလို့ပြောလို့ငင်းအေးမှောင်မှောင်ကိုဒီမှာ space ချပြီးထည့်လိုက်ငင်းတစ်လုံးနဲ့တူဝင်ပါလိမ့်မယ်နော် get ကဆိုတော့အဲ့လိုမဟုတ်ဘဲထိသွားလဲ new line ထိ new line ဆင်းတဲ့ထိသွား new line ထိဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ end of line အထိပေါ့နော် the line ကတူအများနဲ့ဖတ်ပါလေဒါလေးကခြားနာချက်ပေါ့ okay port ကတော့ဒီမှာသားတို့မှတ်ခိုင်းထားတာတခုရှိတယ် port နဲ့ print ထုတ်ပါกว่าလဲ print f နဲ့ print ထုတ်တာ auto new line ဆင်းပေးတာ port က new line ဆင်းပေး auto new line ဆင်းပေးတယ်ဘာလို့ပဲထုတ်လို့ရတာလဲပြီး streaming streaming ပဲထုတ်လို့ရတယ် streaming ဟုတ်ပြီ port ဒီ screening ကိုပဲထုတ်လို့ရတယ်ကျွန်မက screen နဲ့မှာဝင်ပြီးကျွန်မရဲ့ h ကို percent d တို့ဘာလို့နဲ့ formatted နဲ့ထုတ်လို့ရလားရပါနော် put ဘယ်တော့မှခြေပြီးဒီ percentage ကိုမတော် okay put ထဲမှာဘာပဲရေးလို့ရမလဲဆိုတော့ double quote ကလေးနဲ့ဒါတို့သမီးတို့ string ကိုတိုက်ရဲရေးလို့ရမယ်ဘာမဟုတ်ဘူး string variable လေးပေါ့နော် str ဆို variable ပဲဖြစ်ဖြစ်ထားပါတော့လေ string variable လေးကိုတိုက်ရိုက်ထုတ်ထုတ်ဒါပဲရတယ် percentage ဒီပါနေရင်လုံးဝ put စီမထုတ်ပါဘူးရမယ်နော်ဟုတ်တာ formatted and non formatted ဟုတ်ပါပါဆိုပြီးနည်းနည်းဒီထဲထဲမှာစာချိထားတဲ့ကလေးတွေကသာတက်တာလားတော့မသိဘူး။တန်းထဲမှာအမြဲတမ်းမှားလေးမှားတာရှိနေတော့တက်တာ။တန်းထဲမှာအင်ပို့ယူလို့ရှိရင်ဒီထွေတဲ့နည်းနည်း။ဖော်မက်တာအပုတ်ကိုညွှန်ကြည့်ရအောင်နော်။ဒီမှာအပုတ်ထုတ်မယ်ဆိုလို့ရှိရင်ဖော်မက်တာ3ခုပါရင်နောက်မှာပါပါ။ပြည်ပြီပေါ့။3ခုပါ။3ခုပါ။ဒီမှာဒီမှာဖော်မက်တာ1ခုပါရင်နောက်မှာပါပါ။အခုပါအခုထုံနေတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ percentage တွေဒီတစ်ခုပို့စားဖြစ်ချက်ဘာလို့ဒီနံဝန်းကိုတာအမမာနေတော့ဆက်မှမထရတယ်ဒီမှာလေးဦးနေပါဘယ်အဲ့အဲ့ဒါတော့အတန်းနဲ့လက်လက်တက်တီကိုလက်ဖောက်ချင်တာပေါ့နော်အဲ့ဒါတော့ form s input ယူလဲဆိုရင်ဒီမှာလို့ဒီပြောပြီးပါညူတာကရိုက်လိုက်ပါနော် keyboard ကလည်း standard input ပဲလေ standard input ယူလိုက်ပြီလိုက်ပြီးလို့ရှိချင်အဲ့ဒီယူလိုက်တဲ့ tempo လေးကိုဘယ်တဲ့ကိုသွားသိရမှာဒီလိုပေါ်လေးတစ်ခုပဲသွားချင်အဲ့ဒီ variable ကိုပြင်ရမှာရှိပါတယ် memory မှာရှိ memory မှာရှိဖြစ်တဲ့
ว่าเช่นเป็นเนี่ยมาเช่นเนี่ยตัวเล็กตาปีบุตรไอ้ตัวท่านี้มันมีแบบ end person เขาเป็นเนาะ end new คนนี้ end final คนเนาะอะไร address คนคนเนาะแต่เราเนี่ยมันไม่ใช่เนี่ยเล็กตาเลยประเทศนั้นปะเนี่ยจุดที่ใช่เนี่ยโอเคเลยการเชื่อเนาะแต่เราพอไม่ใช่ import มาเลย import อยู่ใน solution พอไม่จานได้อยู่ในตัวนี้แต่เราprogram runner ဟုတ်တော့တော့ဒါအရင်ပြောပြတာတော့မရှိတော့ဘူး။အရင်တော့ဒီလိုရဒီမှာ space ချထားရင်ကျွန်တော်တို့ဒီ input တွေ space တွေနဲ့ပုံမှန်နှလုံးယူပါမယ်နော်။ဒီမှာတတိယပြန် input ပေါ့။ Okay. n person မလို့တာတစ်ခုပဲသိဟာ။ person s ဟုတ်ပြီ။အဲ့ဒါလည်းတတိယကျွန်တော်တတိယထားမယ်ချက်ချက်နော်။ person s တစ်ခုကတော့ကျွန်တော်တို့ address ပေးတဲ့ဟာလို့လားမလို့တော့။မလို့ပါဘူး။ဟာလေpointer ပါမိတာပေါ့နော် pointer to the address of the string ဖြစ်နေတာဖြစ်တဲ့ address အမှန်လို့ scan app နဲ့တော့ယူထားတယ် string ဆိုလို့ရှိရင်အပေါ်မှာပြင်ညာထားတာက string တော့မဟုတ်ဘူး character အမည်ပေါ့နော် character အမည်ပြင်ညာထားတဲ့ string ဖြစ်လို့ဒီအဲ့လိုပေါ့နော်ကြဲအဲ့တော့ array ခန်းမှာတွားရှုပ်ပါလေဆိုကျွန်မပြောထားတယ် array ဆိုရင်အတူ array ဆိုရင်မလို့ string array ဒီ character array တမျိုးပဲပေါ့နော်အမည်တော့ခန်းမှာအပေါ်မှာကျွန်မ integer id ကောင်းတာအရောက်တယ်။ဒီတရားသားကိုတစ်ခါလေး scan pattern s နဲ့ relation ကိုပြင်ကြပြီ။တရားနော်။အဲ့တော့ဒီလိုက input လက်ခံလို့ရှိရင်အမြဲတမ်း id နဲ့ number တို့ညာလေးကိုချိန်နေ id နဲ့ number ဖြစ်ခဲ့ဖြစ်ခဲ့ဟုတ်တယ်။ဘူးလို့ရှိရင်တော့မှာလို့ follow ပေးနေတဲ့ id id i ဒီလိုရှိပါလို့ address လို့နော်။အဲ့ဒါလေးလေးမှားမယ်နော်။အကန့်ကြီးကိုသွားထောက်လို့ address နဲ့သွားတယ်မဟုတ်ဘူး array တစ်ခု string array တစ်ခုပါလို့ချေလို့ address မလိုတာเนาะ character array တစ်ခုလေ string အနေနဲ့ represent ပြန်လုပ်လို့ရှိရင်ဒီမှာ address ချေတယ်ဟုတ်ပါတယ်ဟုတ်ပါတယ်တော့မရှင်းတော့ဘူးเนาะရှင်းတော့ဒီတော့ဒါတော့ character ကလုံးနဲ့ string character လေး import output ထုတ်ချင်get character နဲ့ put character ကိုတုံးကြတယ်။ get နဲ့ put ကတော့ string တွေကို import output ဖြစ်တယ်နော်။ get put ။ဟုတ်။ get input ကတော့ arithmetic operator တွေမှာအရင်အဲ့ကြောင့်အတင်သွားတာ။arithmetic operator relational operator ဘာကိုဘာခေါ်လဲလို့ပြောဒီကောင်းမင်းလေး arithmetic operator ကဘာလဲဘောင်းနှုန်းမြောက်စားတယ်ဘောင်းနှုန်းမြောက်စားတယ် operator တွေဘောင်းနှုန်းမြောက်စားသင်ချာပြောဟုတ်မြောက်စားဘောင်းနှုန်းလည်းတက်ဟုတ်ပါလေအမေအကျဉ်းအကျဉ်းထုတ်တယ်အကျဉ်းစားနေဘောဘောဝေရှင်းတယ်ဆက်မောကျူတယ်ဆက်ဘောင်းနှုန်းမြောက်Sign operator.relation လို့ပြောရင် not the way အဲ့တော့တူညာမတူညာကြီးရမကြီးတာနော်ဒါပါအမပြောသားတာတွေကမတူတော့မဟုတ်ဘူးနော်အဲ့အရေးကြီးတဲ့ဖြစ်တာလေးတော့ပြောပါတော့နော်အော်ဒီကမပြောလို့တည်းမပါလဲနဲ့ဆံပွဲမှာပါလာတယ်ဟာ logic operator logic ကလည်း already and not equal to the not relational relational operator not equal logical logical operator logical and လို့ပြောလို့ရှိရင်နောက်ထပ်လုံးဝမဖြစ်ပါဘူးလေမင်းဟုတ်တယ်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 ဟုတ်တ
အဲ့တော့သူတို့အမြဲတမ်း relational operator ပေါ့ logical operator ပေါ့ return လာပါတယ်ဒီရပါတယ်ညာဟုတ်ဒီရပါတယ်ညာ logical operator တို့ relational operator တို့ present လာပါတယ်ဟုတ် true false ဟုတ်ဟုတ်စီတို့အဝါအသီးတို့ one zero two false relational operator နဲ့ item နဲ့တရားတစ်ချက်ကြီးပါပြီးတော့ကြီးပေါ့နော်ညီမဒီ find the operator ဒီလိုမျိုးတွေ့ရတာ find the operator တော့ပြန်ရတယ် equal to equal to ဒီ task or equal to ဘာနာဒါတို့မျိုးတွေ့ခါတယ် mathematical operator အားလုံးကို find တဲ့ find လို့ equal နဲ့ပေါင်းလိုက်တွေ့ခါ equal နဲ့ဒါတို့အဲ့လိုလိုလိုအီကွယ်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 အီကွယ
It's equal to cos plus n. She prefixed the Six. Six.
Okay. ဆက်ထည့်ပြောပါနော်ဟာ numbering down ဘယ်နေရလဲမလားအရင်10ရလာတော့သင်ထားတာနော်ဒီနေ့ကလေ binary အဲ့ဒါလေးတော့ဆက်ကြည့်နေပြန်မပြောတော့နော်ရတယ်နော်တာအတင်ကြီးရပါတယ်ကျဲအဲ့ဒါမျိုးမေးပြရရှိဘာပြောလဲအဲ့အဲ့အဲ့ဒါမျိုးကမေးဖို့ကမေးလို့မကောင်းဘူးလားဟုတ်ကဲ့ပါတယ်အခုဟုတ်တော့ programming မှာဟုတ်တော့ binary text ကိုတော့ဘာလို့ဟုတ်နေမှာလဲမပြောင်းခိုင်းလောက်ဘူးတော့ထင်းရတာပဲပေါ့နော်မေးပါအဲ့ဒါလည်းမေးချင်တော့တီးကြည့်လို့တီးထားလို့အရင်တော့ကတည်းကဟုတ်ကဲ့ဟုတ်ကဲ့it was the it was operate to operate တော့ပြောရမှာဆို operator တော့ channel လို့မဖြစ်ဘူးเนาะအဲ့တော့ဒီမှာက end လို့ပြောလို့ရှိရင်ခုနကဟိုကလည်းမမှားချင်နော်ဟော logical operator တွေလည်းမမှားလဲเนาะ end တစ်ခုလည်းနေတာဘာလို့ဖိုင်လဲ it was the it was and it was the ဖိုင်เนาะအဲ့တော့ all တစ်ခုလည်းနေရင်လည်း it was all ဖိုင်တယ် and operator ဆိုတော့ data sheet မှာ data name data တဲ့တေရောဥပမာ sheet တို့ data တို့ data တဲ့ရောအဲ့ဆိုရင်တော့ sheet ကိုအရင်ဆုံးဖတ်ပြအောင်ပါပိုင်းလို့ပြငါ့ကိုလည်းပုံလေးပြပြီးမှပါလို့ပါ the device and the one ဒါမျိုးလေးเนาะဟို operator မှာမမှားဘူးပေါ့เนาะ clearly မြင်လိုက်တာကြီးက and တစ်လုံးမြင်လိုက်တာ ਨੇ ဟာဒါမှ logical operator လို့ခြင်တော့မှာဆိုတော့တစ်လုံးချင်းမြင်ထားတာကြပါလေ the device and the device of and လို့ပါဆိုရင်ပါလေတူရင်တူပါပါလေ and လို့ပါလို့ပြော1 1မှာ1ဟုတ်တယ်เนาะ1လို့ပါဆိုရင်1တစ်လုံးပါရင်1ပေါ့ xor ဆိုလို့ရှိရင်တူရင်0မတွေ့ရောအဲ့တွေ့ရောဟင်လက်လောက်တွေ့ရောလက်လောက်တာ inverter နဲ့တူတယ်လေကြောင်းညာတော့နော်ပြီးရင်အဲဘယ်ဘက်ကိုညာထူထိုင်း shift လက်ညာဘက်ကိုညာထူထိုင်း shift right နော်ဒါလည်းနော်ဟုတ်ကဲ့ okay ဒီနေ့ဒီနေ့ကို follow ကြည့်ဒီနေ့ပြန်ထားမယ်ဒီနေ့ပြန်ထားစကြပါဆိုအန်ရီရဲ့ check ဒီမှာတော့ပြန်တက်သေးရပါပြန်တော့ new calculator เนาะ calculator တော့ဘူးပြန်။ Okay. Hello Claudia. Yeah. And this you making it part.သမားတန်ကြပြီလား ဟုတ်ကြပါပြီကြားပါပြီကျဲအဲ့တော့ကဲ decision making statements တွေကဘယ်လိုဟာတွေလဲကလေးတွေ if statement or if statement if do if else do if do and else if why help me selection statement เนี่ยอ๋อ selection statement เนี่ยပါတယ်လေဘောswitch okay switch case ရဲ့ case ရဲ့အဲ့မှာဟိုတိရမှာက if else ဆိုလို့ရှိရင်လဲကလေးတွေက letter ပုံစံနဲ့ရေးရမယ်เนาะ if else if ပြီးလို့ရှိရင်နောက်ဆုံးမှာတော့ပါလေ else နဲ့သွားတယ်ဒါက letter နဲ့သွားတယ်เนาะသူကတစ်ခုပြီးရင်တစ်ခုပုံမှန်ဒီပုံစံနဲ့ else မှာအခွင့်မပါတော့ဘူးเนาะဒါတော့မမေ့ကြနိုင်အောင်နောက်ဆုံးတစ်ခုက exception နဲ့ပေါ့เนาะဒီအပေါ်ဒီတစ်ခုမှမဟုတ်ရင်အောက်ဆုံးတစ်ခုလုံးမှာပဲအဲ့တော့ selection switch မှာကြတော့အပေါ်မှာက switch ပြီးရင်ကိုစစ်ချင်တဲ့ variable တွင်ထဲမှာကြတော့ဘာနဲ့သွားစစ်လဲ
case နဲ့ဆက်မယ်နော်အဲ့တော့ဒီတဲ့ variable က integer ဆိုလို့ရှိရင်တော့ပြဿနာမရှိဘူးဒီမှာသင်္ချာကဏ္ဍတန်းရေးလိုက်အောင်မယ်အကယ်၍များဒီနေရာမှာ summary character တဲ့ဖြစ်ခဲ့ရင်ဒီနေရာမှာရှိရမယ့်ဟာလေးတွေဒီလို single ကုတ်ကလေးတွေပါရမယ်နော် character A တို့ character B တို့ဒါမျိုးလေးတွေပြန်မယ်အဲ့ဒါသတိထားပါကဲ case မှာနောက်တစ်ခုမှတ်မှာမှတ်ထားပြောထားတာရှိတယ်ပါတယ် case တစ်ခုအဆုံးမှာပါပါရမလဲ break အဲ့လုံးဝမေးလို့မရနော် case တစ်ခုရဲ့အဆုံးမှာ break မပိုင်မင်းတို့တခြား case တွေဝင်သွားလိမ့်မယ် case ရဲ့အသက်က break ပဲနော်သူမှပါပါမလဲ break ပါဦးပါရမယ်ကဲနောက်တစ်ခါ iterative တွေ repetitive လုပ်ဖို့လိုတဲ့ဟာတွေကဘာတွေသုံးခဲ့လဲမင်းတို့တွေ while ဟုတ်ပြီ while ဆိုရင်စတာနဲ့စစ်ပြီးမဝင်ရသေးဘူးစစ်ပြီးဟုတ်တယ်နော်အစမှာစစ်ပြီးနောက်ထပ် for and for solution ရင်သူအမြဲတမ်း initialize တခုထားတယ်ဟုတ်တယ်နော် initial တခုရှိမယ်ခလေးရပါလေခလေး condition ခလေး condition ခလေး condition စစ်တယ်နောက်က update increment decrement okay why ya for ya ပဲရှိသေးတယ်ဘာကြံသေးလဲ do one အဲ့တော့ do one ကြတော့ statement ကအရင်လုပ်တယ်ပြီးမှပင်မှမှပြန်စစ်တာ statement လုပ်ပြီးသွားပြီဆိုတော့မှအထွက်ကြမှပြန်စစ်တာဟုတ်ပြီနော်ပြန်ဝင်တဲ့မဝင်တဲ့ပြန်စစ်တာပေါ့နော်အထွက်မှပြန်စစ်မယ်ရတယ်နော်ရပါတယ်ဟေးရပါတယ်ဒါတော့သဘောတရားဒါပဲလေဟိုပုံစံထဲမှာရေးတတ်အောင်တော့မင်းတို့ coding skills ပေါ့နော်အဲ့ဒါနဲ့ပဲဆိုင်တော့မယ်စင်မနဲ့တော့မဆိုင်တော့ဘူးအဲ့ဒါကြီးထိတော့မသွားတော့ဘူးနော်ရေးပုံရေးနည်းလေးပဲနည်းနည်းလေးမှတ်မိအောင်ပြန်သွားလိုက်တာဒါကြီးသေးစိတ်ပြန်ပြောတော့ဘူးဒီမှာနော်အရေးကြီးတာ switch ဆိုလို့ရှိရင်break ပါကိုပါရမယ်နော် iterative မှာအော်ဒီမှာနော်ဒါလေးတစ်ချက်လောက်နော်ဆက်မဆက်ပါကအတန်နည်းနည်းဆိုရင် sorry နော်ဆက်မဟိုကအာကုံပါမိုက်ကအာကုံပါလားအဲ့တော့ why do why ဒီ chart လေးမှာတစ်ချက်ပြန်ကြည့်အောင်เนาะဒီ chart လေးဒီမှာအဲ့တော့ loops တွေကိုပြောလို့ရှိရင် entry control အဝင်မှာတန်းစစ်တဲ့ဟာပေါ့เนาะ entry control ဆိုတာမဝင်ရသေးဘူးသူကအစမှာတည်းကစပြီး control လုပ်တဲ့ဟာတွေရှိသလိုအဲ့ဒါက follow why တော့ပေါ့เนาะနောက်တစ်ခါ exit control ထွက်တဲ့အချိန်မှာမှစစ်တာဘာလို့လဲဆိုတော့သူကအရင်ဒီမှာအလုပ်လုပ်လိုက်သေးတာ哦လုပ်လုပ်လိုက်ပြီးတော့မှသူက exit control ထွက်တဲ့အချိန်မှာစစ်တယ်ပြီးရင်ဘယ်နှချိန်အတွင်းထပ်ပြီးတော့ဝင်သင့်မဝင်သင့်ပြန်ကြည့်တယ်ပေါ့เนาะဒါလေးတွေ loops လေးတွေပြန်ကြည့်ထားဒါ theory ရပေါ့เนาะdo why for ဆိုရင်ခုနကကလေးတွေရွတ်လိုက်တဲ့ initialization condition increment decrement ဒါရေးကြည့်တယ်ဒါလေးတွေသိရမယ် nested တွေတော့မပြောတော့ပါဘူးเนาะ outer inner တွေကတော့အဲ့တော့ဒီ nested တွေကအခုပြောမသွားတော့မပါတော့ဥလားတော့မထင်နဲ့เนาะ coding ရေးခိုင်းရင်တော့ပါမှာပေါ့ဥမာတစ်ချက်စမဒီညတော့ coding တွေတော့ပြန်မရှင်းနိုင်ဘူးလေမင်းတို့ကိုပုတ်စာက multiplication table ဆောက်ပါဆိုပြီးပြောထားမယ်ပြီးရင်ဒီလိုပုတ်စာပေးထားပြီးတော့သားတို့သမီးတို့ကိုဒီ for looping နေထဲမှာထားပါတော့လေဒီနေရာဒီမှာ blank နေပေးထားတာတို့ဒီနေရာဒီမှာ blank နေပေးထားတာဒါမျိုးတွေလည်းဖြစ်ကောင်းဖြစ်မှာပေါ့เนาะအဲ့တော့ကိုက3နဲ့2တော့တည်ရမယ်เนาะ coding မှာ3နဲ့2လေးတွေတော့တည်ရမယ် why အဲ့တော့နည်းနည်းဒီကျမတို့အတန်းထဲမှာကျင့်သွားခဲ့တဲ့ do while looping လေးတွေ pattern တို့နော်ပြီးရင် concept နော်စမစာမကြက်ခိုင်းနော်ဒီလိုမျိုးပေါ်ချင်ရင်နံပါတ်6လိုမျိုးပေါ့နော်နံပါတ်6လိုမျိုး tick ကနေ10 line အထိရှိမယ်ပြောင်းသွားမှာက1 into 1 1 into 10အဲ့ဆိုဘယ်နေရာမှာပြောင်းတာလဲပြီးရင်ဒီတစ်ကြောင်းထဲမှာအဲ့တော့မင်းတို့အများအားသိရမှာကခုန multiplication table လို့ပဲဒါမျိုးကြီး10ကြောင်းစာရိုက်ဖို့ရှိတယ်နော်ဒါဆိုရင်ဘယ်နှကြောင်းရှိတာလဲ10ကသာ repetitive ရှိတယ်အပြင်းပေါ့နော်10ကသာ repetitive ရှိအဲ့လိုပဲဒီ line ထဲမှာလဲဒီချေက1တလီ2တလီ3တလီဆိုတော့ဒီမှာလဲအပြောင်းလဲ iteration က6ခါလုပ်ဖို့ရှိတယ်အဲ့ဆိုရင်ပထမဆုံး computer ကလှုပ်သွားမှာမင်းတို့ဒီလိုမလှုပ်နိုင်ဒီလိုကြီးမလှုပ်နိုင်ဘလို့ပဲသွားမှာလဲ horizontally ပဲသွားမှာဒီပုံစံနဲ့ပဲသွားမှာဆိုတော့အရင်ဆုံးဒီ line ကိုထုတ်ပေးရမယ်ဒီမှာ6ခါရှိမယ်အဲ့တော့ the line မှာအပြင်း the line မှာအတွင်းထဲက6ခါအဲ့တော့အပြင်ကဘယ်နှခါလဲ10ခါအဲ့ဒါဆိုလို့ရှိရင်အပြင် outer loop ဒီ10ခါဆိုတော့မင်းတို့သိရမယ်အတွင်း inner loop ဒီ6ခါဆိုတာသိရမယ်အဲ့တော့ဘာနဲ့ကြည့်လဲ
iterative လုပ်ဖို့က pattern တူတူပဲလေ1 into 1 equal to 1 2 into 1 equal to 2 3 into 1 equal to 3ဒါက pattern လေးတူညီတဲ့ pattern လေးက repetitive ဖြစ်နေတယ်ဟာအကြိမ်ကြိမ်ဖြစ်နေပါလားဘယ်နှကြိမ်ဖြစ်တာလဲ8ကြိမ်ဖြစ်တယ်အဲ့ဒါဆိုရင်ဒါဒီတည်ကြပြီမင်းတို့8ခါ loop ပတ်အဲ့လိုပဲအဲ့လို line မျိုးလေးဘယ်နှခါထပ်ပြီး repetitive ဖြစ်လဲ10ခါဖြစ်တယ်အဲ့ဒါဆိုရင်10ခါဖြစ်အဲ့တော့now the point အနေနဲ့ထပ်ရှာရမှာကဒီ repetitive မှာ for looping လို့ပြောရင် chair တို့ကတခါလေ1 1 2 1ရိုက်ထားမှာမဟုတ်ဘူးကျွန်တော်တို့ဒီ looping တွေက variable ထားမှာတော့အပြင်က i အတွင်းက j ဆိုလို့ရှိရင်ကျွန်တော်တို့ကဒီ i နဲ့ j တွေနဲ့စကားပြောတော့အဲ့ဆိုဘာလေးတွေပြောင်းဖို့လိုတာလဲကိုယ်ပြင်ရှင်နော်ဒီမှာ1 3ဟာဒါတိုးသွား4 5အဲ့ဆိုကိုယ်ပြောင်းမှာဒီ1 1 1 3 4 5ဒါလေးကိုဒီ j ဆိုတဲ့ variable လေးနဲ့ increment လုပ်သွားမယ်လို့စဉ်းစားတတ်ရနော်ဒါလေးတွေတော့နည်းနည်းတော့ပြန်ကြည့်တာဘာကောင်းလဲပါမယ်ဘာကျမလဲပါမယ်ပြီးနောက်တစ်ခုက jump လောက်ချင်တာ jump ကကြတော့ transfer control from one point to another နော်မင်းတို့အခုလက်ရှိလုပ်နေတဲ့ဟာကိုလက်ရှိလုပ်ပုံမှန်အားဖြင့် smart c က procedurally line by line smart executive execute လုပ်သွားတာတော့ပြင်မယ်ဒီနေရာရောက်ရာနေပြီးတော့ဒီ line တွေကိုကြော်ပြီးစမဒီနေရာကိုရောက်ချင်တယ်ပေါ့နော် jump လုပ်သွားချင်တယ်ဆိုလို့ရှိရင် control ကိုတခြားနေရာကိုရွှေ့ခြင်းရင်3ခုရှိပါတယ် break ရှိတယ် continue ရှိတယ် go to ရှိတယ်နော်အဲ့တော့ break နဲ့ continue ခြားနာချက် break လို့ပြောလို့ရှိရင် smart ကဒီ gwin တစ်ခုထဲမှာတွန့် gwin တစ်ခုပေါ့နော်ဒါ loop တစ်ခုဘယ်လို scope တစ်ခုပေါ့နော်အဲ့ scope လေးဒီ while လဲဖြစ်နိုင်တယ် if လည်းဖြစ်နိုင်တယ် anything ဖြစ်နိုင်တယ် scope တခုထဲမှာ break ဆိုတာကိုတွေ့သွားပြီဆိုတာနဲ့ why မဲဖြစ်ဖြစ် for looping မဲဖြစ်ဖြစ်အပြင်မှာပတ်နေရင်လက်ရှိ repetitive လုပ်မဲ့အလုပ်ကိုမလုပ်တော့လုံးဝရပ်လိုက်နော် break ကလုံးဝရပ်လိုက်မှာ continue ကကြတော့အဲ့လိုမဟုတ်ဘူး example စီသွားလိုက်မယ်နော်အဲ့တော့ဒါက break why a က less than 10ဖြစ်နေတဲ့ UI ဆိုပြီးတော့သွားတော့တယ်အဲ့ချိန်မှာ A5 နဲ့ညီသွားရင်အဲ့တော့စမလာနေတာ1 2 3 4 5ပဲ5ကိုရောက်လာတဲ့အချိန်မှာသူကဘာဖြစ်သွားပြီလဲ break ထဖြစ်သွားတယ်ဟုတ်တယ်နော် break ဖြစ်သွားတယ်ပြီးရင် A ကိုတစ်တိုးလိုက်ရင်အမှန်တော့ break ဆိုရင်ကိုသူကထွက်သွားပြီထပ်ပြီးတော့ဒီအောက်ကတစ်တိုးတဲ့အလုပ်လည်းမလုပ်တော့ဘူး A less than equal to 10ထပ်ဖြစ်နေသေးသလားဆိုတာလည်းလုံးဝမစစ်တော့ဘူးနော် break ဒီလက်ရှိ looping ထဲကကိုလုံးဝထွက်သွားတာပေါ့နော်အဲ့တော့ continue နဲ့မတူတာကဒီမှာA က5နဲ့ညီသွားတယ် continue လို့မြင်တာနဲ့ထွက်မယ်သူနောက်မှာ statement နှစ်ခုရှိရင်နှစ်ခုမလုပ်တော့ဘူးเนาะအဲ့တော့ဒီမှာအောက်မှာတစ်ခုရှိတယ်ဒီကောင်သူလုံးဝမလုပ်တော့ဒီအလုပ်ကိုမလုပ်တော့ဘူးထွက်သွားမယ်သူ့ဘီမဲ့အပေါ်ပြန်တက်တယ်လူပြန်ပတ်တယ်ပေါ့เนาะအဲ့ဒါက continue ဘာကွာလဲပေါ့เนาะ go to ကတော့ label တက်တဲ့သဘောပေါ့เนาะဒါတို့သမီးတို့ဒီမှာရေးထားနေရင်ね go to last to ပြောလိုက်လို့ရှိရင်ဒီနှစ်ကြောင်းကိုတစ်ချဲပါဖြစ်သွားပြီလေကြော်ချသွားမယ် go to last လုံးဝကို jump လုပ်သွားမယ်ဒါက go toရမယ်နော်ပြီးတော့တစ်ချက်လေးပြောစရာလေးတစ်ခုကျန်နေတာအဲ့တော့ဒီဟာလေးလေ operator precedence လေးကအတန်းထဲမှာတင်သွားလာရင်မှတ်မိကြလား operator လေးတွေမြင်ရင်ဘက်ကောင်ကိုအရင်လှုပ်လှုပ်လဲဆိုတာမျိုးလေစမပြောလိုက်ဘူးလားအင်းအတန်းထဲမှာမပြောဘူးမပြောဘူးပြောပါပြောပါအဲ့တော့precedence လို့ပြောလို့ရှိရင်ဥမာဒီမှာတအားတို့သိကြ operator precedence in c လို့ပဲပြန်ကြည့်ပေါ့နော် priority အမြင့်ဆုံးဘယ်သူလဲလို့ပြောတဲ့ဟာမျိုးပဲ1ကအမြင့်ဆုံးအဲကြောင့်ချဲကလေတင်ချာကနန်းလေးတင်ချာလေးတွေတွေ့တဲ့အချိန်မှာ queen cup ပါလို့ပြောတာမှတ်မိလားမဟုတ်ရင်အကိုအဖြေလေးတွေမှားသွားနိုင်တယ်လို့ပြောတယ်လीနော်ကိုဖြစ်ချင်တဲ့အဖြေလေးတွေကိုအမြဲတမ်းလက်သေးခွင်းလေးတွေခတ်ခိုင်းတယ်လीအဲ့တော့လက်သေးခွင်းခတ်ထားရင်ဒါဒီအမြင့်ဆုံး priority ပဲဒီအလုပ်ကိုအရင်လုပ်မှာကျမစီမှာအဲထားပါတော့3အပေါင်း
ပြီးရင်နှစ်မြောက်ခွန်ကျွန်မနှစ်မြောက်ခွန်ကိုကွင်းခတ်ထားတယ်အပောင်းပြီးရင်နှစ်စာလေးဒီလိုလုပ်လိုက်တယ်အဲ့ဒါဆိုဒီကွင်းလေးတွေကိုသူအရင်လုံးလုံးပါ priority အမြင့်ဆုံးလို့ဆိုတာပေါ့ကွာအဲ့တော့နှစ်နဲ့ခုနှစ်နဲ့ကိုအရင်မြောက်လိုက်လိမ့်မယ်14ဖြစ်မယ်ပြီးရင်3အပောင်း14အပောင်းနှစ်စာလေးက 3.5 ထားပါတော့เนาะဒီလိုလေးဖြစ်မယ်ပြီးမှဒီတန်ဖိုးလေးတွေကိုပြန်ပေါင်းမှာအဲ့ကြရင်ငေါပေါင်းရင်ငေါဒီနေရာမှာအပောင်းဖြစ်နေလို့ဒီချေသားဒီနေရာမှာအစားသာဖြစ်ခင်ဘေကောင်အရင်လုံးလုံးမှာလဲဆိုတော့အရေးကြီးသွားပြန်အောင်14နဲ့ 3.5 ဒီဘက်ကဟာအစားဘက်ကအရင်အလုံးလုံးမှာလားအပောင်းဘက်ကအရင်လုံးလုံးမှာလားဒါကိုခွဲခြားတာကိုဒီ operator precedence လို့ပြောတာပေါ့เนาะအဲ့တော့ queen ခတ်ထားရင်တော့အရှင်းဆုံးဒီမှာ priority ဒီအမြင့်ဆုံးနော်အဲ့တော့ queen တွေကိုအရင်လုံးလုံးပါလိမ့်မယ်အကွေးဒီအောက်ကလိုမျိုး queen မတ်ထမခတ်ထားဘူးဆိုရင်ကောပေါင်းနှုတ်မြောက်စားကိုအရင်လုံးပါတယ်နံပါတ်4ပေါင်းအပေါင်း sorry ဘာပြောနေမသိအမြောက်ရယ်အစားရယ် modulus ဒီ priority ပုံမြင့်ပါတယ်အဲ့ဒီအတွက်14အစား 3.5 အရင်အလုံးလုံးပါလိမ့်မယ်ပြီးမှနောက်ထပ်မြင့်တာဘာတူလဲ5ဖြစ်တယ်အပေါင်းနဲ့အနှုတ်နဲ့ okay အပေါင်းနဲ့အနှုတ်မှာကောဘယ်သူပုံမြင့်ပြန်လဲကြည့် left to rightassociativity อ่ะအဲ့တော့အပေါင်းကအရင်လှုပ်လှုပ်တယ်ပြီးမှအနှုတ်အဲ့လိုပဲအမြောက်အစား modulus ဆိုရင်လေအမြောက် left ကနေ right ကိုပဲပြန်သွားပေါ့เนาะအမြောက်ကအရင်လှုပ်လှုပ်တယ်ပြီးမှအစားလှုပ်တယ်ပြီးရင် modulus အလှုပ်လှုပ်တယ်အဲ့တော့ဒီချေအခုနအခုလို့ရေးထားတဲ့နေရာမှာဆိုရင်ထားပါလို့3အနှုတ်9အမြောက်4ပြီးရင်အစားအစား2အပေါင်း8ကဲဒီလိုမျိုးသာရေးလိုက်တယ်ဆိုလို့ရှိရင်ခြေကဒီ table လေးအရာဆိုလို့ရှိရင်ဘယ်ကောင်ကအရင်လှုပ်လို့ရမှာလဲအပေါင်းခုံမြောက်ကြည့်ချာကြည့်၄ရယ်၅ရယ်မှာကြည့်မယ်နော်အမြောက်ရယ်အစားရယ်အပေါင်းရယ်အနှုတ်ရယ်မှာဘယ်သူက precedence ကအမြင့်ဆုံးလဲအမြောက်ကအမြင့်ဆုံးဆိုရင်အမြောက်ရယ်လှုပ်လို့သွားမှာဟုတ်ပြီနော်အမြောက်ရေ9လေးလီ28ဒါလေးရ28ဖြစ်သွားပြီကဲအမြောက်ပြီးရင်ဘယ်သူမြင့်လာလဲကျန်တဲ့28ကို2နဲ့စားအပေါင်းရေအစားအဲဆို28ကိုသူကဘာနဲ့စားသွားမလဲ2နဲ့စားသွားတယ်ပြီးရင်အပေါင်းကအရင်လှုပ်လှုပ်မယ်ပြီးမှအနှုတ်ကအရင်လှုပ်မယ်အဲ့ဒါကိုဘာလို့ခေါ်မလဲဆိုရင် pop operator precedence ပေါ့နော်အဲ့ဒါလေးတစ်ချက်လောက်နည်းနည်းလေးလမ်းလှုပ်ထားပြီနော်အောင်နှုတ်ကနောက်မှာပေါ့နော်မြောက်စားအရင်ပေါ့နော်အဲ့ဒါပြီးရင် queen လေးတွေကအပေါ်မှာပေါ့နော်အဲ့လောက်ကလေးမှတ်ထားပေးရတယ်အဲ့ဒါလေးကြံသွားလို့စမအတန်းနဲ့မှပြောဖို့နော်။ဟာပြီနော်။အဲ့တော့ control statement နေပြီးရင် array ကဲ array ကကြတော့မတူညီတဲ့ data တွေကိုသိမ်းနိုင်လိုက်။ဘာတွေကိုသိမ်းတာ။ array ကနေတဲ့ data တွေပဲတူညီတဲ့ data type တွေပဲ okay တူညီတဲ့ data type တွေကိုကျွန်တော်တို့အများကြီးသိမ်းချင်ရင် array နဲ့သိမ်းတာเนาะ array processing တွေတော့ကျွန်မအသေးစိတ်ပြန်မသွားတော့ဘူးဒီညာเนาะအဲ့တော့ array definition define လောက်တာလေးတွေမမှားပါစေနဲ့ array မှာလည်းသားတို့သမီးတို့ပုံမှန် variable အတိုင်းပဲ data type ရှိပါတယ် integer ဆို integer အဲ့ဒါပြီးရင် variable နာမည်ရှိပါတယ် variable name ရှိမယ်ပြီးရင်သူ့မှာအခန်းဘဏ္ဍာခန်းရှိတာလေကိုဘဏ္ဍာခန်းလိုချင်တာလေပေါ့เนาะသူရဲ့ size ရှိမယ်အဲ့တော့တခါတည်းဘာလုပ်လို့ရလဲဒါတို့သမီးတို့ initialize လဲလုပ်လို့ရတယ်เนาะ array ကိုတခါတည်းလဲ initialize လုပ်လို့ရတယ်လို့တခန်းချင်းစီလဲရေးလို့ရတယ်အဲ့တော့တခါတည်း initialize လုပ်မယ်ဆိုရင် win နေမှာမယ်เนาะတုံကွင်းလေးနဲ့လောက်တာเนาะတုံကွင်းတကွင်းအဲ့တော့တုံကွင်းလေးနဲ့တခါတည်း initialize လုပ်လို့ရတယ်အဲ့တော့ဒီလို initialize လုပ်ရင်မင်းတို့မှာ skip လုပ်လို့ရတာပါလဲဆိုတော့ကိုထည့်လိုက်တာ၅လုံးဆိုရင်ဒီနေရာမှာ၅ဆိုတာမထည့်လဲရအစိမ့်ထွေးပြော့တာပါလဲသိထွေး hands up လောက်လိုက်တာလားတို့ပြလားဟုတ်တယ်ဆယ်ဟိုအဲ့ number raise ကြညာရဲ့အဲ့တွန့်ဝင်နေရမှာပုံမှန် down ဝင်ထည့်ရင်တော့ရလားမသိဘူးတွန့်ဝင်ရေးစားတင်နေတယ်အာ4 down ဝင်သုံးချင်တာလားတာဟုတ်ဘလို့ down ဝင်လဲတာ4 down ဝင်ကဒီမှာပဲသုံးတာလေတာဟောပုံမှန်ဒီမှာလေဒါ4 down ဝင်နောက်ကကဏ္ဍလေးဟုတ်အဲ့ဒီအနောက်ကတွန့်ဝင်နေရမှာပေါ့အဲ့လိုလေးတော့ငယ်ပုံတော့တွန့်လို့ရတာဆက်ကျွန်မတို့ဒီအခုဒီ C compiler နောက်ပိုင်း compiler တွေကတော့ဟိုဟာပဲတွန့်တာလေတွန့်ခွင်းနဲ့ပဲတွန့်ပေးလေဟုတ်နားလေးနဲ့တားလေးကြုံလာဒီမှာလေ2 dimensional array ဆိုတဲ့ဒီချေရိုဒီအာတုံ့ခွင့်မဲ့သွားတာလေ
ဒီတော့ငွေတတာကိုဘာတွေနဲ့သုံးချက်ဒီလို4000 bracket တွေသုံးချက်နားလားဟုတ်လားစိန်တွေ yeah okay ဒီလို4000အမသုံးလေး bracket သုံးရမသုံးလေတွန့်ခွဲမဲ့သုံးမယ်လေ array ကျညာရယ်နော်အဲ့တော့စမက integer i array ထဲမှာတရားလို့ပြောရင် maximum ဘယ်လောက်ထိဆန်လဲဘယ်နှလုံးထိဆန်တရားထိဆန်နှလုံးတရားထိဆန်တရားထိဆန်ဟုတ်ပြီ integer a34 ဆိုရင်ဘယ်နှခုဆန်လဲ3 or 4 ဟုတ်လား3 or 4 2 ordinary rule ordinary rule ပါချင်းအဲ့မှန်တယ်လေဘယ်နှခုဆန်လဲဆီမ data ဘယ်နှခုထည့်လို့ရလဲ14ခု14ခုဘလို့မျိုး14ခုဘလို့14ခုဆိုတွက်လိုက်တာ3 or 12 လောက်ကြပါဟာနော်အဲ့ဒါပြီးရင် two dimension နဲ့ array ထဲမှာ data ထည့်တာလေးတွေပြန်ကြည့်ပါနံပါတ်တနေကုန်တော့ဟောတေချာဘလို့ထည့်မလဲနော် two dimensional array ဒီဘာနဲ့တူတူပဲလေမင်းတို့ matrix ပုံစံနဲ့တူတူပဲ row နဲ့ column နဲ့သွားတာနော် row နဲ့ column နဲ့သွားတာဆိုတော့တ row မှာဟုတ်တယ်နော် outer loop ဒီအပြင် loop ပေါ့နော် outer loop ကဘာနဲ့ represent လုပ်လဲ row ကို represent လုပ်တယ်ပြီးရင်ဒီမှာ iterative ပြန်ဖြည့်ရမယ့်ဟာကဘာဖြစ်သွားမလဲ inner loop ဟုတ်ပြီနော်အဲ့တော့ကလေးတွေကစမတို့ကပုတ်စာမှာပေါ့နော် array size လေးပေးထားတယ် array size ကိုအရင်ဆုံး define လုပ်ပြီးမှ array ကိုယူရဲဆိုရင်လည်းတေချာကြည့်ပါဒီမှာဆိုရင် n နဲ့ m နဲ့ကိုအရင်ယူတယ်ပြီးတော့မှ array ရဲ့ size ထဲကိုထည့်လိုက်တယ်ကဲအဲ့ထဲကို data ထည့်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ variable i နဲ့ j နဲ့ကတော့ looping path ကိုသုံးလိုက်တာအဲ့တော့ i ကဘာတွေကိုကိုးစားပြုမှာလဲအပြင် row တွေဒီကောင်ကကြတော့ column တွေကိုကိုးစားပြုမယ်ဆိုရင်သူ့ရဲ့ size ဒီ i less than ဒီဘာပဲဖြစ်ရမလဲrow ပဲဖြစ်ရမယ်เนาะ n ပဲဖြစ်ရမယ် j less than ကလည်း m ပဲဖြစ်ရမယ်เนาะဒါလေးတွေတေချာလေးပြန်ပြီး predicts လုပ်ပါအဲ့ဒါပြီးတော့ခဏလေးเนาะဒီမှာ one dimension နဲ့ array လေးကိုခဏပြန်သွားခြင်းဒီမှာเนาะ data က5ခုထည့်မယ်ငါကူကို import ငါးခါတောင်းမယ်အဲ့တော့ခဏခဏလည်းမတောင်းချင်ဘူးခဏခဏလည်းထည့်တဲ့အလုပ်ကိုဒီနှစ်ချောင်းကိုဆင်မငါးခါမရေးချင်ဘူးအဲ့တော့မင်းတို့အမြဲတမ်းဘာနဲ့သုံးလဲ array ဆိုရင် for loop နဲ့သုံးတယ်နော်ကိုယ် site ကအတိအကျတည်ပြီးသားဆိုတော့အဲ့တော့ဒီမှာထည့်ရင်တတိထားမှာဒီ array index ဒီအမြဲတမ်း0ကစရတယ်ငါးခုထည့်မှာဖြစ်တဲ့အတွက် less than final ရေးကြတယ်ဒါလည်းမှတ်မိလိမ့်မယ်အဲ့တော့ထည့်ပြီးဆိုလို့ရှိရင် percent d integer ဖြစ်တဲ့အတွက်နော်ဒီမှာ integer ဖြစ်တဲ့အတွက် percent d ခုနရှေ့မှာတစ်ချက်ကြူပြောသွားတာဒါလေးပါအမှတ်ဆိုရဲ array လေး mark ဆိုရဲ array လေးတဲ့အခက်နံပါတ်ဘလောက်ကိုထည့်မှာလဲ i ကိုထည့်မှာဒီမှာတော့စိန်ထွေး4000ခွင်เนาะဒါက4000ခွင်ဖြစ်ရမယ်အဲ့တော့အခက်နံပါတ် i ကိုထည့်မှာအဲ့ဒီမှာဒီတချက်တို့ကနာရှေ့မှာတော့က percent s နဲ့သုံးခဲ့တာ character array တုန်းက address ရာကြီးလိုလားမလိုခဲ့ဘူးเนาะ input ယူတဲ့ချိန်မှာ percent s ဆိုရဲ string ဆိုရဲ character array ကြီးတစ်ခုလုံးနဲ့ကိုအားလုံးကိုထည့်ချလိုက်တာ character array တစ်ခုလုံးတွေထည့်ချတဲ့အတွက်ကြောင့်မလို့ سما တို့ဒီ address ရာဒီ define လုပ်စရာမလိုဘူး pointer itself ဖြစ်နေလို့အခုကကျတော့အဲ့လိုမဟုတ်ဘူး سما တခန်းချင်းစီလိုက်ထည့်ရမှာเนาะ mark ရာကြီးတွေကိုတိုက်ရိုက်ထည့်လို့မရဘူး mark ရဲ့အခန်းတခန်းချင်းစီကိုထည့်ရမှာဖြစ်တဲ့အတွက်လိုပါတယ် address မြင်နေနော်ဒါမကြံပါနဲ့เนาะ address လေးလိုပါတယ်အဲ့တော့ address လေးပါမယ် mark ရဲ့အခန်းနံပါတ် i နဲ့ကိုထည့်တယ်ဒါမျိုးလေးဖြစ်ရမယ်အဲ့ဒါလေးတွေတစ်ချက်လောက်တတိထားပေးပါminimum maximum နေရှာတဲ့ဟာတွေပုံစံလေးတွေကတော့လေ့ကျင့်ထားကြလိမ့်မယ်လို့တော့ထင်တာပဲပေါ့နော်။ဟွာတွေလည်းလောက်ထားကြတယ်ဗါလဲ။ coursework တင် coursework တွေလည်းတင်ထားကြတော့နော်။ပုံစံလေးတွေတော့ exercise လေးတွေတော့ run ထားကြမယ်ထင်ပါတယ်။ exercise ကလည်း5ပုတ်လောက်ပါမှာနော်။ဒီမှာဓာတ်တွေတော့ပြန်မရှင်းဘူးเนาะအကယ်၍အခု discussion လေးပြီးလို့နားမလည်ဘူးဆိုရင်တော့တစ်ချက်ကိုပြောเนาะဓာတ်တွေပြန်ရှင်းဖို့ကြတော့အချိန်မရဘူး matrix multiplication ဆိုလဲသတိထားမယ်เนาะဒီအတန်းတုံးကလေးကဒီ highlight ကလေးနဲ့တေချာပြတယ်เนาะမင်းတို့မြောက်မဲ့ data လေးနဲ့မှန်အောင်ထည့်ကြเนาะဒါလေးတေချာပြန်ကြည့်ကြအောင်ပြီးရင် string နေ
string name ma le string so ba ba le character array be no da ba me tu ma a myan ba ba le naw so ma so lo shin null / 0 bo no di null so re and end lout de character le bo no da le myan ending character le tuk pa me a lo a lwe so ma ro string go character array a ni ne ရေးတဲ့အချိန်မှာ size ကိုဒီမှာတခါလေးသွားပြီး define မလုပ်နဲ့ဟုတ်ပြီနော်ဘာလို့လဲဆိုတော့ hello လို့ပြောရင်စမတို့ကငါလုံးမရှိဒါမဲ့စမဘယ်အတွက်အမြင်နဲ့တစ်လုံးထည့်တဲ့အတွက်လဲနောက်ဆုံးက white space character လေး /0 လေးအတွက်ထည့်တဲ့အတွက်တော့တစ်လုံးပို့ထည့်ရတယ်အဲ့ဒီအစားတစ်ချက်ကသူကသူသိပါစေတော့ greeting ပြီး hello ဆိုပြီးတန်းထည့်တာမျိုးပေါ့နော်အဲ့ဒါမျိုးလေးပဲလုပ်ပြီး string အဲ့တော့ string မှာမင်းတို့သိရမှာ function လေးနော် string ရဲ့ function တွေကိုသုံးချင်အပေါ်မှာ heading ကတော့ဗာထည့်ရမလဲ string.hme လို့မရဘူးဟုတ်ပြီနော်ဒီ string ရဲ့ function တွေကိုသုံးချင်ရင် string နေမှာပဲသုံးလို့ရပါတယ်တခြားသော integer တွေ floating point တွေမှာလုံးဝသုံးလို့မရပါဘူးပြီးရင်အထက်မှာ string.h လေးကိုလည်း define လုပ်ထားပေးဖို့လိုပါတယ် strlen ကဘာလုပ်ပေးတာလဲlang ကိုရှာပေးတာ str cpy ကကြတော့ copy okay copy လို့ပြောရင်တည်ရမှာကဒီမှာနောက်မှာ string နှစ်ခုထည့်ထားမယ် s1 s2 ဆိုရင်ဘယ်သူ့ကိုဘယ်သူ့တဲကို copy ထည့်မှာ s2 ကို1 s1 ထည့်မှာအဲအများနဲ့မင်းတို့အတန်းထဲမှာလဲအလွယ် shortcut တင်ထားတယ်မြားကောက်ဆွဲလိုက်အဲဒါပဲเนาะမြားကောက်ဆွဲတူတဲ့ဟာကို1နဲ့ထည့်တယ် string cat လည်းအဲ့လိုပဲ string cat ကဘာလုပ်တာလဲ bound cat တင်လိုက် concatenate bound ထည့်တာအဲ့တော့ဒီနေရာမှာလဲ strcat s1 s2 ဆိုရင်ဘသူကိုဘသူလဲကိုထည့်မှာပဲလေ2ကို1နဲ့ပေါင်း2ကို1နဲ့ပေါင်းတယ်အဲ2ကို1နဲ့ပဲပေါင်းတယ်ဟုတ်ပြီနော်ဒီမြားလေးကိုမမေ့ပါနဲ့string character string ဒါကြတော့ဗာလေးတွေကိုရှာတာလေကိုရှာကျင်တဲ့သကလုံးလေးတွေတို့ string လေးတွေတို့ရဲ့ index ကိုပြန်ရှာတာနော်ဒါလေးတွေသုံးချင် string.h မဖြစ်မနေထည့်ရပါမယ်နောက်တစ်ခုကပြီးတော့မယ်နော် connection ဆို function နဲ့ pointer အဲ့တော့ function တွေကို define လုပ်တော့မယ်ဆိုရင် theory ပဲပြန်ပြောมาဖြစ်တဲ့အတွက်နေနော်ခဏလေးဒါလေးနဲ့တစ်ခါပြောလိုက်မယ်အမြဲတမ်း function တစ်ခုကို definition အော်ဒါရဲ့ definition မပါသေးဘူး wait for me ထိတ်ဆုံးမှာကျွန်တော်တို့ပုံမှန်အပေါ်ဆုံးမှာ header file တွေထည့်တယ်ဟုတ်တယ်နော် header file လေးတွေထည့်ပြီးလို့ရှိရင်နံပါတ်1လောက်ရမှာဒီပါလေ function ရဲ့ declaration ပေါ့နော်အဲ့တော့ကိုအောက်မှာရေးထားတဲ့ကိုသုံးထားတဲ့ function က max integer a integer b ဆိုရင်ဒီမှာလည်းအဲ့တိုင်းပဲလာရမယ်နော်ဘာလေးပဲပို့လာရလဲ statement လေးပဲပို့လာတယ်အဲ့ဒါကပါလေ function ကို declare လုပ်ထားတာဟိုထိတ်ဆုံးမှာရေးမဲ့ဟာပေါ့နော်ကျွန်တော်တို့ byte တို့ဘာလို့ sorry ဟိုဟာ head တို့ဘာလို့ရဲ့ထိတ်မှာရေးမဲ့ဟာပြီးတော့မှအခုဒီ function ကိုဒီမှာ define လုပ်ပြီတကယ် function ကြီးရေးကြမယ် integer maximum argument နှစ်ခုပါပါတယ် parameter နှစ်ခုပါတယ်အဲ့တော့ထိတ်မှာကြီးညာသော declaration ဒီလေအခုအတိုင်း exactly the same integer maximum ဆိုတော့ငါသုံးမယ်ပေါ့ integer a, integer b ဒါလေးကိုငါသုံးမယ်ကြီးညာတာပဲပဲဖြစ်တဲ့အတွက် semicolon လေးပိတ်ခဲ့မယ်ထိတ်ဆုံးမှာကဒီမှာလာပြီး semicolon မပိတ်ကြပါနဲ့နော်ဒါက define လုပ်ပြီအဲ့တော့ define လုပ်တော့ဒီမှာ bracket ထဲမှာအဲ့ဒီ function လုပ်ရမယ့်အလုပ်တွေအားလုံးကို function body မှာရေးမယ်ရှေ့ဆုံးကဟာဒီ return type ဖြစ်ပါတယ်အဲ့တော့ integer ဆိုရင်မဖြစ်မနေ return ပြန်လीဘယ်ဟာပြန်မှာလဲ integer value တစ်ခုပြန်လीเนาะအကိစမက return မပြန်ဆိုဒီနေရာမှာဗာရေးမှာလဲ void ဆိုတာရေးမယ်ဟဲ့အတန်နည်းနည်းကျဲလာပြီကလေး void เนาะဒါ void ဆိုရင်တော့ return ပြန်စရာမလိုเนาะအဲ့တော့ calling ဘက်ကတည်တာလေကွာအဲဆိုလိုတာဒီစမကဒီမှာအောက်မှာရေးထားတာက integer add ဆိုတဲ့ function ကိုရေးရင်ဒီကောင်ဒီ return ပြန်မလားမပြန်မလားပြန်ပါပြန်ပါပြန်မှာဖြစ်တဲ့အတွက်စမခေါ်လိုက်တယ် add xy ဆိုပြီး function call ခေါ်တယ်ဒါ calling function ဒီဟာကခေါ်ရင်ဒီမှာ semicolon ကျန်ခဲ့နော်ပြန်ခေါ်ရင်ဒီကောင်က integer တန်ဖိုးတစ်ခုပြန်လာမှာဖြစ်တဲ့အတွက်အဲ့ဒီကောင်ကိုစမအရင်ဆုံးဒီဘက်ထဲကိုထည့်ပြထားတာနော် sum နဲ့ကိုထည့်လိုက်တာအကြိမ်ပြီးတားတို့တမီတို့ကအဲ့လိုမျိုးကြီးမထည့်ဘဲနဲ့တခါတည်းလဲတော့ဘာလို့လို့တော့ရလဲဆိုရင် printf ဆိုပြီးတော့မှတ်ထားပါတော့ %d ထုတ်မယ်ဘာလေးကိုထုတ်မှာလဲ comma at
x comma y ဒါလေးရတယ်ဘာလို့လဲဆိုတော့ဒီ at x comma y ဆိုတာလေးကဘာဖြစ်နေပြီးသားလဲ integer တန်ဖိုးလေးဖြစ်ပြီးသားအဲ့ဒါကိုရှေ့က percent d နဲ့ထုတ်လိုက်လေးရတယ်နော်ပြဿနာမရှိဘူးအဓိကကတော့စမဆိုလိုချင်တာဒီဟိုဘက်ကပြန်လာတာဒီ integer တန်ဖိုးတစ်ခုအမြဲတမ်း return ပြန်มาတယ်အကယ်၍ void ဆိုရင်တော့ဘာမှ return မပြန်ဘူးသူထဲမှာပဲအလုပ်လုပ်မယ်ပြီးရင်ကိုယ်စီပြန်လာမယ်ပေါ့နော်ခေါ်တဲ့နေရာကိုပြန်ရောက်လာလိမ့်မယ်အဲ့တော့ဒီဟာလေးကိုတေချာပြန်ကြည့်တာအပေါ်ဆုံးက declare လုပ်တာ declare လုပ်ရင်ဘာလို့လဲ semicolon လို့ပါတယ် declare လုပ်တဲ့ function နဲ့ define လုပ်ထားတဲ့ function နဲ့အတူတူပဲ name ကနော် function name အတူတူပဲဒါက define လုပ်တာပါဒီမှာက function body ပါအဲ့တော့ function ရေးရမယ်လို့ပါလို့ဆိုရင်လည်းရေးတတ်ရမယ်နော်အဲ့တော့ဒီ function ကိုခေါ်မယ်ဆိုရင် max ကိုခေါ်မှာဖြစ်တဲ့အတွက် max xy ပေါ့နော်အဲ့တော့calling for အချိန်မှာနှစ်ခုရှိသွားပြီ call by value နဲ့ပါနဲ့လေ call by reference နဲ့ရှိမယ်เนาะအဲ့တော့ call by value ဆိုလို့ရှိရင်တော့စမတန်ဖိုးကိုပဲ variable ပဲတန်းထည့်တာဥပမာဒီမှာ x ရယ် y ရယ်ကိုပဲတန်းထည့်လိုက်ရင်ဒါ call by value ဖြစ်သွားပြီ call by reference ကကြတော့ဘာကိုထည့်ပေးလိုက်မှာလဲ address ကိုထည့်ပေးလိုက်မှာဟုတ်ပြီเนาะ call by reference ဆိုလို့ရှိရင်ချေရို့ဒီထည့်ပေးလိုက်မဲ့တန်ဖိုးက address ဖြစ်သွားပြီအဲ့တော့ call ကလေးက calling function ဘက်မှာ address of x address of x address of y နဲ့ခေါ်ရမယ်အဲတတိထားကမှာက call by value မဟုတ်တော့ဘူး call by reference ဖြစ်တဲ့အတွက်ကြောင့်မို့လို့ defining function မှာအများရင်ဒီ parameter က match ပြန်သွားလုပ်တယ်လေပထမတစ်ခုက integer address ကိုသိလာတာဆိုတော့ address ကိုသိနိုင်တာပါပဲရှိတာလေpointer ပဲရှိတာเนาะ address ကို store လုပ်နိုင်တာဒီ pointer ပဲဖြစ်တဲ့အတွက်ဒီနေရာမှာမမေ့ပါနဲ့ pointer ဖြစ်ရပါမယ်เนาะ pointer မှာမှ integer တန်ဖိုးကိုသိမ့်မဲ့ကောင်းဆိုရင် integer pointer float တန်ဖိုးကိုသိမ့်မဲ့ကောင်းဆိုရင် float pointer ဖြစ်ရမယ်ရတယ်เนาะ Okay ဘသူများမှတ်မိကြလဲရှုပ်ရှုပ်ထွထွေးရှိလိုက်ရတယ်ကြားထဲမှာဘာကြောင့်များ call by reference ကိုသုံးကြတာလဲတချို့အဲ့အော်နားလည်ဘူးနားအလယ်လွယ်ဆုံးသော example ရှိရလေ။ဘာကြောင့် call by reference ကိုသုံးတာလဲ။အရေးကြီးဆုံးတစ်ချက်ဘာလို့ဖြေနိုင်လဲ။ value ကပြောင်းကျင်လို့မတက်လာလို့။နေဦးနေဦးခဏလေးဘယ်လို value ကိုပြောင်းကျင်လို့တဲ့စုမျက်နှာဝေ့တင်တယ်။ဘယ်လို value ကိုပြောင်းကျင်တာလဲသမီး။အဲအကယ်တည်းတော့ဒီတိုင်းကိုဒီ value call by value နဲ့သွားမယ်ဆိုရင်အောက်မှာဒီ function ထဲမှာလုပ်လိုက်တဲ့ဟာတွေကအပေါ်ရဲ့ဒီ function ထဲမှာ return မပြန်နိုင်ဘဲနဲ့ဒီမှာမပြောင်းသွားဘူးကွနော်ဒီတိုင်းဒီ pointer နဲ့ဆိုရင်တော့ဘွားဟာပါတယောက်မှရှိသွားပါဘွနော်ကို variable မှာဒီရှိတဲ့ value ကပြောင်းသွားတာပေါ့ဟုတ်ပြီကဲနောက်တစ်ယောက်ဖြေရောအရှင်းဆုံးသူဖြေသွားတာလည်းမမှန်ဘူးလားဆိုတော့မှန်တော့မှန်တယ်ဒါပေမဲ့အရှင်းဆုံး point လို့ခြင်းတယ်ဘာကြောင့် call by reference ကိုသုံးတာလဲဘလို့အခြေအနေမှာတုံးကြတယ်တကယ်တော့ဆိုရှုပ်တယ်ဟုတ်တယ်မလားဒါတို့သမီးတို့ပုံမှန် call by value ကရှင်းတယ်လीเนาะ value နေနဲ့ခေါ်လိုက်ရင်ပြီးသွားပြီဘာဒါပေမဲ့မဖြစ်မနေ call by reference သုံးဖို့လိုလာတဲ့အခြေအနေမျိုးရှိတယ်ဘယ်အခြေအနေမျိုးလဲခုနကစုမြန်လို့ဝေဖြေသွားတယ်တည်းမှာလဲပါရတယ်မှန်တော့ဘူးမှတ်မိလဲ return ဆိုတော့ဘယ်နေဒီ gain ကနန်းကိုတောင်းတင်တာဟုတ်တယ်အဲ့ဟုတ်ပြီလေအဲ့မှာလည်းအဖြေတည်းမရောက်လာကြသေးဘူးเนาะစမက return value ကပြန်မရနိုင်ဘူးဖြစ်နေနှစ်ခုပြန်အမှမျိုးဖြစ်နေတာမျိုး return ဒီဘယ်နှစ်ခုပဲပြန်လို့ရတာလဲနှစ်ခုပဲပြန်နှစ်ခုပဲเนาะ return တစ်ခုပဲပြန်လို့ရတာလीစမအဲ့ဒါကိုစမ return နှစ်ခုပြန်ဖို့လိုတာလေကိစ္စမျိုးတို့အဲ့ဒါမျိုးဆိုရင်စမ return ပြန်မနေတော့ဘူးဘာလုပ်မလဲသူ့ရဲ့တန်ဖိုးမှာပဲတရိပ်သွား change နေအဲ့ဒီအတွက်ကြောင့်မစမတို့ address တွေကိုပဲတည်ဝါပြီးတော့ခုနအစုမြတ်နိုဝေပြောသလိုပဲမူရင်း main program ထဲမှာရှိတဲ့ variable တွေရဲ့လိပ်စာကိုပဲယူလာလိုက်ပြီးအဲ့လိပ်စာတွေကိုတရိပ်အပြောင်းလဲတွေသွားလုပ်လိုက်တာပေါ့နော်အဲ့ဒါကကြတော့ call by reference ပေါ့နော်အဓိကအသုံးဖို့လိုအပ်တာဒီမှန်နေအာဘယ်ခြေနေမျိုးမှာလဲဆိုရင်စမတို့ဒီတခုမှက return မပြန်နိုင်တဲ့အခြေအနေမျိုးမှာကဲမင်းတို့ကစမနေရာလဲခိုင်းတယ်နိ x နဲ့ y နဲ့ကိုနေရာလဲပါလို့ပြောပြီးတော့ function သုံးပြီးလဲခိုင်းတယ် swap လုပ်ခိုင်းတယ်အဲ့တော့သူ့ထဲမှာသူ print ထုတ်လိုက်ရင်တော့ပြဿနာမရှိဘူးဒါပေမဲ့ function ကပြန်လာပြီးတော့ main မှာပြန်ထုတ်ရင် call by value နဲ့သာဆိုမင်းတို့တကယ် swap မဖြစ်သွားကြဘူးလीမှတ်မိတယ်နော်ဘာလို့လဲစမနှစ်ခုလုံးကိုလဲ swap လုပ်ပြီးသား data ပါဆိုရင် return ပြန်လို့မရဘူးပေါ့နော်မြင့်မြတ်ကျော်ပြောပါသားteacher အဲ့ဒါဆိုလေ integer ပဲ return ပြန်လာဆို byte ကကျတော့ byte ထဲမှာသူ့ဘာလို့လောက်တာဆို byte နဲ့တုံးလို့ရှင်အဲ့လို pointer တွေလိုလား teacher အဲ့လိုလည်းမဟုတ်ဘူးတာနော် byte နဲ့လောက်လို့ pointer လိုတာမျိုးတော့မဟုတ်ဘူးဥပမာ teacher တို့ထားပါတော့လေ sum လောက်မယ်ပုံစံမှာ
no di niya ma sam a comma b a ne b ne ko paung me no sam ne kho lai me a lo da ga main ne ma a khu sama a ye lai de kwin le ga main ne ha a lo belo niya ma bwai be thong mle so di che niya ma bwai thong me return ma byan no return ma byan yin di niya ma bwai function name ga sam ba ri de la ma le integer a comma integer b de la me ke a so yin tu re ga a lo lo me ha sama di ba ma set yi lai me no tu re ma a lo lo a me ha ga a ku te la de a ne b ne o be de o the lai me so yin naw tha kwa ko sama define lo lai me sam sra le de o the lai me a so yin sam equal to a plus b ke ta ga return ma byan mu so yin di a paung tan mu blaw phit par le so ra be niya ma print twa thau le a ku di che pya me di number 1 so re de ma thau ma la number 2 so re de ma thau me paung na ko ติดทิ้งมาทําหมดดิอีบอติดทิ้งมาบ่ทุบมาอูย่าတော့มาบ่ဖြစ်လို့လဲရက်တန်းမပြန်ထားရက်တန်းမပြန်ထားတဲ့အတွက်အပေါ်မှာသူ့တန်ဖို့မရှိဘူးဒီကနေဒီထဲမှာပဲပေါင်းလိုက်တာဖြစ်တယ်ဒီစမှာအဲ့တော့ဒါသာရက်တန်းမပြန်ထားရင် print f sum of a and b is ဆိုပြီးစမှာ sum ဆိုပြီးတခါလဲထုတ်လိုက်မယ်ပြီးသွားပြီပုံစံအဲ့ဆိုရင်အကုန်ထုတ်ပြီးတော့ဒီပေါ်ပြန်လာရင်ဒီ sum ကခေါ်ပြီးနောက်တစ်ချောင်းမှာလုတ်เสียအလုံးမရှိတော့ ဘာမှမလုပ်တော့ဒါမဲ့စမရဲ့ဆမ်ရစတ်ထွက်တယ်โอเคအကဲမြတ်ချဲဒီနေရာမှာရက်တန်ပြန်မယ်ဆိုရင်တော့အင်တီဂျာလို့ပြန်လိုက်မယ်ဒီနေရာမှာအောက်ပုံမထုတ်တော့ဘာလုပ်လိုက်မလဲရက်တန်ဆမ်လုပ်မယ်เนาะရက်တန်ဆမ်လုပ်လိုက်အဲ့ဆိုဒီအပေါ်မှာဆမ်တဲကိုတန်ဖို့တစ်ခုစမပြန်ထည့်မယ်အဲ့တော့ထားပါတော့လေအင်တီဂျာ s ရာလေးထားခဲ့မယ် s equal to sum လို့ထုတ်တော့ဒီခုအခုခြေနေမျိုးဆိုဘယ်ထဲမှာပရင့်အက်ထုတ်မှာလဲယူအာဒါဆမ်အော့ဖ်အေအန်ဘီအစ်ရာဘယ်ထဲထုတ်တော့မလဲတူတူတူထဲမှာထုတ်မယ်ထုတ်ထဲမှာထုတ်ဒါပဲကွာဘလို့တုံတုံရတယ်တကယ်တမ်းတော့เนาะသို့ပေမဲ့ ရက်တန်ဥပမာတော့ကောလင်းနဲ့မှာတွတ်ထုတ်မလားဘယ်ထဲမှာတွတ်ထုတ်မလဲဒီပေါ်မူတည်ပြီးတော့ပဲခြေရိုးကရက်တန်နေပြန်လာနေမပြန်လာနေရဆုံးဖြတ်တာပေါ့เนาะအခုပြောနေတဲ့ကောပိုင်ဗယ်လူးနဲ့ကောပိုင်ရက်ဖရင့်စ်ကကြတော့ဥပမာဒီခြေကဒီပုံစံလေးနေပရီမီတာနဲ့ဟွာလေးတွတ်တယ်ဟာဖေးရောက်သွားတယ်မသိဘူး ဒီနေ့ဒီနေ့ဘာလို့ဒီနေ့ဒီနေ့ဘာလို့ဒီနေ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 ့
area yo now the car area ga ba lo kho ra le area now the khu a perimeter lo kho de ma la a ye p ye twat na khu no a ye p ye go sa ma calculate so re function ne ma twat khai me calculate so re function ne ma te twa ma r le de khu be te twa me a lo tu twat be ya ma a ri go p ri yo twat be ya me a lo tambo go print bian thauk chin na ja lo a paw ma thauk me sa ma kuna ta go shin pya de lo so yin အပေါ်နံပါတ်2ထဲမှာသွားထုတ်မယ်။ area ဟာဘယ်လောက်ဖြစ်ပါတယ် parameter ဒီဘယ်လောက်ဖြစ်ပါတယ်ဆိုပြီးစမကအပေါ်ခွင်းထဲမှာထုတ်မယ်။အဲ့တော့ဒီနေရာမှာတကယ် return ပြန်လို့ရလား။ a လဲလိုတယ် b လဲလိုတယ်နှစ်ခုလုံးကိုပြန်ပို့ရမှာဖြစ်နေတယ် return မပြန်နိုင်တော့ဘူး။နော်။အဲ့တော့မပြန်နိုင်တော့တကယ်ဒီမှာဘာနဲ့ပဲရေးလိုက်မလဲ။ void နဲ့ပဲရေးမယ် return မပြန်ဘူး။ဒါပေမဲ့ဒီ a တွေ b တွေကိုဘာနေနဲ့ရေးတော့မလဲဆိုရင် call by reference နဲ့သွားရေးမှာ။တယ်လာကလေးက a နဲ့ p ရဲ့pointer တွေပါတဲ့လို့မယ်ပေါ့အဲ့ပုံစံလေးပဲနားမှာလဲစဉ့်နဝေတို့မှတ်မိလား46ပါချဟမ် slide number or slide 46အနောက်မှာလား46အော်ဟုတ်ပြီအဲ့လိုအခြေအနေမျိုးမှာတုံးတာပေါ့နော် swapping ဒီမှာဆိုရင်လဲဟိုကလေးတွေကို example ပြထားတဲ့ swapping ထဲမှာဆိုလို့ရှိရင်လဲ swap ချိန်မှာလို့ပြောလိုက်တယ် x နဲ့ y အဲ့တော့ဆီမဒီမှာခေါ်လိုက်တာဒီ call by value ပဲခေါ်တာဒီနှစ်ခုကိုချိန်ရမှာဆိုတော့ဒီနေရာမှာ print after swap လို့ပြောတော့ x နဲ့ y နဲ့ကိုပြန်ထုတ်ကြည့်ပါလို့ပြောရင်ဒီ x နဲ့ y နဲ့ဒီ return ပြန်လာတဲ့တန်ဖိုးတွေမဟုတ်တော့ဘူးမူရင်းတန်ဖိုးတွေကိုထုတ်ကြည့်နေတာဖြစ်ကုန်ပြီအဲ့တော့ဒီဟာကြီးကလीနော်မူရင်းတန်ဖိုးတွေဖြစ်နေပြီဘာလို့ဒီနေရာမှာ return မှာပြန်မထားတာနော် point နဲ့သွားထားတာအဲ့တော့မူရင်းတန်ဖိုးဖြစ်တဲ့ဒီနေရာမှာတရာနဲ့၂00နဲ့ပဲပြန်ထွက်နေပေါ့เนาะဒီဟိုအကယ်၍များ call by value နဲ့သွားခဲ့ရင်ပေါ့လေဘာမှမပြောင်းထားလို့ရှင်အဲ့တော့အဲ့လိုမဟုတ်ဘဲနဲ့ခြေရောက call by reference နဲ့သာသွားမယ်ဒီနေရာပေါ့เนาะ call by reference နဲ့သာသွားမယ်ဆိုရင် address of x address of y ကိုတဲဝါလိုက်တာအဲ့တော့ဒီနေရာမှာ
လိပ်စာ x ရဲ့ y ရဲ့ရှိတယ် x ရဲ့ y ရဲ့တန်ဖိုးရှိမယ်သူရဲ့လိပ်စာ y ရဲ့လိပ်စာကို pointer ထဲမှာတည်သွားပေးတာ pointer ခန့်ခဏနေရင်တော့ဆက်ပြောမယ်နော်အဲ့တော့ဒီနေရာမှာ chain နဲ့ chain တဲ့အခါမှာဒီ pointer တွေထောက်ထားတဲ့တန်ဖိုးတွေနဲ့ကျမတို့က chain လိုက်တာเนาะ pointer ထောက်ထားတဲ့တန်ဖိုးတွေနဲ့ chain လိုက်တာဖြစ်တဲ့အတွက်ဒီတကယ်မူရင်းရှိနေတော့ x ရဲ့ y ရဲ့တန်ဖိုးတွေကလဲသွားတယ်အဲ့တော့ဒီမှာ void မဟုတ်လို့ return မပြန်ပေမဲ့ဒီနေရာမှာ x နဲ့ y နဲ့ကိုပြန်ထုတ်ကြည့်တဲ့ချိန်မှာဒီ address ကိုထောက်ပြီးတော့ကျမတို့ကခုနကဒီ swap ဆိုတဲ့ function ထဲမှာသွားပြီးတော့ chain လိုက်တာဖြစ်တဲ့အတွက်ပြန်ထုတ်ကြည့်ရင်swap လုပ်ပြီးသားထွက်တယ်ပေါ့နော်အဲ့လိုနေရာမျိုးတွေမှာတခြားတို့ဒီ call by reference ကိုတုံးတယ်ပေါ့နော်ဒီ exercise တွေတော့သွားတော့နော်အဲ့တော့ pointer ခန်းလေးကိုလည်းသတိထားပေးပါ pointer ဒီဘာကိုသိမ်းနိုင် pointer variable တစ်ခုဒီဘာတန်ဖိုးကိုပဲသိမ်းနိုင်address လိပ်စာaddress ကိုပဲသိနေနော် pointer လို့ပြောလို့ရှိရင်ကျမတို့ pointer တစ်ခုယူရဲဆိုရင် integer ထားပါတော့လေ star ptr လို့ကြီးညာပေးရမယ်ဒါဆိုရင် star ပါပြီဆိုရင်ခြေရုပ်ဒီတာဒီ pointer ဖြစ်သွားပြီအဲ့တော့ဒီ ptr တဲကိုထည့်နိုင်တာဒီဘာပဲဖြစ်ရမလဲ address ပဲဖြစ်ရမယ်ဟုတ်ပြီနော် address ထားပါတော့ x ရဲ့ address ဆိုရင် address of x ဒါမျိုးပဲဖြစ်ရမယ်နော်အဲ့တော့ပြီးတော့မှ okay အဲ့တော့ dptr ထဲမှာရှိနေရ address of x အဲ့တော့ dptr ထဲကတန်ဖိုးကိုပြန်ထုတ်ပြန်လဲဆိုရင်တော့ကျွန်တော်တို့ဘာနဲ့ပြန်ထုတ်ပြန်လဲ star ptr အဲ့တော့ star လေးနဲ့ပြန်ကြည့်ရင်ကျတော့ဒါဘာပြန်ဖြစ်သွားလဲ value ပြန်ဖြစ်သွားတယ်မှတ်မိတယ်နော်အဲ့ဒါလေးကိုအတန်ထဲမှာတော့အချိန်ချင်းတခြားပြောထားပြီးသားနော်မင်းတို့မှားတယ်မှားမှာဆိုလို့ ptr ထဲကို import ထည့်လိုက်တယ်အဲ့ဆိုရင် ptr ထဲမှာ address ဝင်သွားပြီပြီးရင် star ptr လို့ပြောရင်ကျတော့ခုနက PTR ထဲကရှိနေသော address လေးထောက်ထားသောနေရာကဘာကိုပြန်ပြောပြန်တာလဲ value ဖြစ်သွားပြီเนาะအဲ့တော့ star လေးပါရင်ပါလဲ pointer ထောက်ထားသော value ဆိုတာလေးမှတ်ပေးပါ star မပါဘဲနဲ့ PTR လို့ပဲပြောရင် address ဆိုတာမှတ်ပေးပါဟုတ်ပြီအဲ့ဆိုဒီချက်ဒီဘက်ကိုမကြည့်နဲ့မင်းတို့မမီဟို concept လေးရလားမရလားဒါလေးနဲ့တစ်ချက်ပြန်ကြည့်အောင်เนาะ pointer လေးက g เนาะဒီမှာ g g လေးတဲ့ကိုဘသူရဲ့ address ကိုထည့်လိုက်တာလဲ i ရဲ့ address ကိုထည့်လိုက်တာဆိုတော့ i ရဲ့ address ကဘယ်လောက်ရှိတာလဲ65524 example ပြောတာเนาะ65524 okay အဲ့ဒါဆိုရင်အခု i and sign integer အနေနဲ့ထုတ်မယ်ပေါ့เนาะဒီမှာဆိုရင် address of i ဆိုပြီးတော့မှ address ကိုထုတ်တာဖြစ်တဲ့အတွက် u % u နဲ့ထုတ်တယ် and sign integer နဲ့ထုတ်ကြည့်မယ်အဲ့တော့အခုနေထုတ်ခြင်းပထမတစ်ကြောင်းကဘာထွက်မှာလဲ0.5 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 0.5
address ကြိုဖြုတ်လိုက်3ထွက်မှာပေါ့အမှန်ပါမှန်တာပေါ့အိုင်ထဲမှာ3ရှိနေတယ်ဟာနော်အဲ့တော့ address of i လို့ပြောလို့ရှိရင်တော့ဘာထွက်မှာလဲ0524အဲ့လိုပဲ0524ထပ်ထွက်ခြင်းစင်မ i နဲ့မထုတ်ဘဲနဲ့ address of i နဲ့မထုတ်ဘဲဘယ်လိုထုတ်ကြည့်လို့ရသေးလဲJ D I A address ကိုတင်ထားတာပေါ့နော် okay J နောက်တစ်ခါမျက်စိရှုပ်လဲနော် J ရဲ့ address ကိုပြန်ထုတ်တယ်အပွားပုံပဲကြည့်ပြီးပြော J ရဲ့ address ကိုပြန်ထုတ်ကြည့်တော့0552 J D pointer လေးတခုအဲ့ဒီ pointer လေးအတွက်လဲစမ memory မှာနေရာတခုတော့ယူလိုက်ရတာပဲအဲ့တော့သူ့အိုကိုပိုင်းပါရှိတယ်လိပ်စာရှိတယ်သူ့ကိုပိုင်းလိပ်စာရှိတယ်လို့အဲ့ဒီလိပ်စာထဲမှာတင်ထားတာကသူများရဲ့လိပ်စာကိုပြန်တင်ထားတယ် pointer ဆိုတာဒါပဲเนาะသူ့မှာလဲလိပ်စာရှိပါတယ်ကဲဒီနေရာမှာ J ကိုပြန်ထုတ်ကြည့်ရင် 0552 I ကိုထုတ်ကြည့်ရင် 3 ကဲဒီနေရာလေးကြည့်မယ် address of I ဆိုတော့ 0524 အဲ့ဒီမှာရှိတော့ star လေးလို့ပြောတဲ့အတွက်ဘာဖြစ်ပြီလဲ value ဖြစ်ပြီ value ဖြစ်ပါNow value ဖြစ်သွားပြီဟုတ်ပြီနောက်ကဟာက address အဲ့ဒီ address မှာရှိသော star လို့ပြောလိုက်ရင်ကိုသားတို့သမီးတို့ဒီ value လို့မှတ်ထားပေးပါအဲ့အတွက်ဘာထွက်လာမလဲ3ထွက်လာအဲ့လိုပဲ j ဆိုတာလေးကလည်းဘာလေးတင်ထားတဲ့ဟာ pointer လေးလည်း address လေးကိုတင်ထားတဲ့ pointer star လေးထည့်လိုက်ပြီဆိုတာနဲ့အဲ့ pointer ထောက်ထားသောလိပ်စာမှာရှိတဲ့ value ပြန်ဖြစ်သွားတဲ့အတွက်ဘာပဲထွက်မလဲ3ထွက်မယ်နော်ဒါဒီ points pointer ရဲ့ concept ကအဲ့လောက်ပဲပေါ့နော်ဝါရောရကြလား crossword တုံးကရောရကြရလားရပါတယ်ရပါတယ်ရပါတယ်ရ
hope babi taro pointer array bo no pointer o tchao mak ka le minu define lo lo ya da mae akay ywe mya array o processing lo mae so yin no minu course word tin ma ai kaung ba twa da tin ne no array o processing lo mae so yin no pointer nga chang thau mae sa pointer o ba bae lo lo ya lai da le tit tu twa lai da no ai concept ka le di kaung myo le ကိုက array ကိုပဲ access သွားလုပ်ချင်တာအဲ့တော့ pointer ကိုတော့တခြားမဲယူတော့မယ်ပြီးမှနောက်မှာဗာပြန်လုပ်လဲဆိုရင် pointer ကို share လို့တစ်တူတူယူသွားလို့ရတယ် pointer pointer plus 1 pointer plus 1ပေါ့နော်တစ်တူတူသွားရင်ရပြီဒါကခုနကပြောတဲ့ area နော် example pointer area ရှာတဲ့ဟာနေပုံစံနေဒီမှာဆိုရင် area နဲ့ perimeter အဲ့ဒီမှာမှကိုကတွက်ချင်တော့ area peri ဆိုတဲ့ function လေးခေါ်လိုက်တယ်တန်ဖိုး3ခုပါတယ်၃ခုက common value ကတစ်ခုပါတယ် common reference က2ခုပါတယ်เนาะအဲ့တော့ဒီကိုရောက်လာမယ်ရောက်လာရင်ပထမတစ်ခုက radius ရိုးရိုး common value ဆိုတော့ရိုးရိုး variable အနောက်က2ခုက address ဖြစ်နေတယ် area တန်ဖိုးဒီ bare variable data type လဲ float အဲ့အတွက် float star a ဖြစ်သွားတယ် now perimeter ဒီလဲ float ဖြစ်တဲ့အတွက် float star b ဖြစ်တယ်ကဲပြီးတော့မှအခုတစ်ချက်က return နေရအကုန်ပြန်လို့မရအောင်ဆိုတော့A ရှိသောနေရာလေးကတန်ဖိုးလေးကိုအဲ့တော့ star A A ထဲကို 3.1 လေးနဲ့ r square နဲ့ထည့်လိုက်တယ်အဲ့လိုပဲ P ရှိသောနေရာလေးမှာရှိတဲ့တန်ဖိုးလေးကို P pointer ထဲက value လေးကို parameter တန်ဖိုးထည့်လိုက်တော့အခုဆို return ပြန်စရာမလိုတော့ A ရဲ့ P ရဲ့ value က auto update ဖြစ်သွားပြီအဲ့ဆိုရင်အပေါ်မှာသွားပြီး print ထုတ်တယ်ဟုတ်ပြီနော်အဲ့တော့ default ဒီမှာခုနကလေးကမေးမယ်ဒီချေရေး void လည်းမပါဘူး default ဆိုလို့ရှိရင် return မပြန်ဘူးနော် void မပါတာနဲ့ပါတာအတူတူပဲဖြစ်မှာဘာမှထည့်မရေးထားဘူးပေါ့နော် no နောက်မှပြောခဏလေးနော်ဟုတ်ကြည့်လို့ရတယ် hide up လုပ်ပေးရပြီနောက်ဆုံးတစ်ခုက structure နဲ့ io အဲ့တော့ structure ကတော့မတူညီတဲ့ဘာတွေကိုသိမ်းပေးနိုင်လဲ data တွေကိုသိမ်းပေးနိုင်တယ်เนาะကျွန်တော်တို့က array တုန်းကတူညီတဲ့ data တွေကိုပဲတစုတစ်ဝေးတဲ့သိမ်းတာအများကြီးသိမ်းနိုင်တာပေါ့เนาะအဲ့တော့ structure ကတော့မတူညီတဲ့ data တွေကိုသိမ်းချင်တဲ့အခြေအနေမျိုးမှာခြေလေးသုံးနေဟာပေါ့เนาะ structure ဒါလည်းအားလုံးကိုတော့ပြောပြီးသွားပြီအဲ့တော့ structure တစ်ခုကို define လုပ်တာရယ်ကျွန်မကတော့ access လုပ်တာလေးရယ်ဝယ်ပြန်ပြီးတော့ revision ထည့်ချင်တယ်ပေါ့เนาะ structure ကို define လုပ်လို့ရှိရင် structure keyword သုံးပါတယ်ပြီးရင်နောက်ဆုံးမှာပါပါလဲ semicolon လေးပါပါတယ်ညီမပါနဲ့ ပြီးရင် structure name ရှိမယ်အဲ့ဒါပြီးရင်သူ့မှာပါခြင်းနဲ့ data variable တွေကြိုက်တာထဲတော့ integer ပါခြင်းလားထည့်မယ် integer a float ပါခြင်းလား float b ထည့်မယ်နော် b ထည့်မယ်ကဲပြီးရင်ဆီမှာဒီနေရာမှာ struct my struct လို့နာမည်ပေးလိုက်မယ် struct my struct လို့ပေးလိုက်မယ်အဲ့ဆိုဒီချက်က my struct ထဲကမှာ a တန်ဖိုးလေးကိုသွားပြီးတော့မှ update လုပ်ချင်ဘယ် operator လေးနဲ့လုပ်ခဲ့ရလဲဘယ်သူမှတ်မိလဲ my struct ထဲက a တန်ဖိုးလေးကိုစမတန်ဖိုးတစ်ခုခုထည့်ချင်တာဒါမှမဟုတ်ထည့်တာပဲဖြစ်ဖြစ်ထုတ်တာပဲဖြစ်ဖြစ်ပေါ့နော်လုပ်ချင်တာ import output လုပ်ချင်ဘာနဲ့ဘယ်ဟာနဲ့ access line လုပ်ရလဲဘယ် operator နဲ့ access line လုပ်ရလဲခလေးတွေ my struct ထဲက a ကို access လုပ်ချင်အော်လေတိုင်ဖိုင်ခန်းအောင်မရောက်ဘူးချက်အခုမှ structure ပဲရှိသေးတယ်ဒါ operator လေးသုံးတယ် dot နဲ့ dot နဲ့ dot operator လေးအဲ့ဒါလုံးဝမမိပါနဲ့နော် structure ထဲမှာ a ရှိတာနဲ့ a ဆိုပြီးတန်းရေးလို့မရအောင် a ကိုဘယ်သူကပိုင်တာလဲအပေါ်က structure ကြီးကပိုင်တာဟာနော်အဲ့ဒါကြောင့်မလို့ my struct .a ဖြစ်ရတယ် my struct .b သူရှိတဲ့ member တွေအားလုံးပေါ့နော် member တွေအားလုံးကိုခေါ်ခြင်းရင် structure လေးကနေ dot လေးနဲ့ခေါ်ရပါတယ်ပြီးတော့တခုတတိထားရမှာ string ကိုတခါနဲ့ equal to နဲ့ထည့်လို့ရလားမရဘူးเนาะ string ဆိုလို့ရှိရင် equal to နဲ့လုံးဝထည့်လို့မရဘူးတချို့တော့ဘာနဲ့ထည့်ရလဲ str cpy နဲ့ string copy လေးနဲ့ထည့်ရတယ်เนาะဒါအဲကိပြများအဲ့လို string copy နဲ့လည်းမထည့်ခြင်းဘူးတခုချင်းလည်းမထည့်ခြင်းဘူးဆိုရင်ကျွန်တော်တို့ဘာနဲ့သုံးလို့ရသလဲအောက်က simple syntax ရဲဟာလေးတခါတဲ့ structure ကိုယူပြီးလို့ရှိရင်သက်ဆိုင်ရာ structure တွေက variable 3ခုရှိရင်3ခုပေါ့နော်အစင်လိုက်တော့ဖြစ်ရမယ်နော်အစင်လိုက်ကလေးဒီလိုလေးလည်းထည့်လို့တော့ရတယ်ပေါ့နော်ဒါက simple syntax ပေါ့နော်ဒါလေးလည်းပြောတော့ပြောပြပါပြီ access လုပ်ရင် dot လေးနဲ့ပြန်ပြီးတော့မှ access လုပ်ယူရမယ်အေးအဲ့တော့ထည့်တော့ကလည်း structure a ဒီမှာဆိုလို့ရှိရင် struct student student a ပေါ့နော်အဲ့တော့ struct
A တဲ့က ID ကိုစနစ်ထည့်တယ်။ Instruct A တဲ့က name နဲ့ကို John Henry ထည့်တယ်။ Attendance ထည့်ဦးတာထည့်ရတာကပြန်ထုတ်ကြည့်ရင်လေဒီမှာ ID ဒီ integer ဆိုရင်ကျမတို့ဘယ် formatter နဲ့ထုတ်မလဲ person t နဲ့ထုတ်မယ်ဟုတ်ပြီနာမည်ဒီ character array ဖြစ်တဲ့အတွက်ဘာဖြစ်မလဲ person s နဲ့ထုတ်မယ် float ဒီ oh sorry attendance ဒီ float ဖြစ်တဲ့အတွက်ကြောင့်မလို့ person f နဲ့ထုတ်မယ်ဒါသက်ဆိုင်ရာသူ့ရဲ့ structure ထဲမှာရှိနေတဲ့ variable နဲ့ထုတ်ပေးပေါ့နော်အဲ့ဒါပြီးရင်ကျေတို့နောက်ထပ်အရေးကြီးတာကဘာလေးပြောလိုက်လဲ type definition နော် type definition နဲ့ struct နဲ့ကိုကျေတို့ပေါင်းသုံးလိုက်တဲ့အချုပ်ပေါ့နော်အနှစ်ချုပ်နော်ဒီပုံစံအဲ့တော့ဒီမှာဆိုရင်တခါတည်းကျမတို့က type definition လုပ်မယ် struct အဲ့ဒါပြီးလို့ရှိရင်ကိုချင်းညာချင်းတဲ့ structure ရဲ့နာမည်ကိုတခါတည်းပေးလိုက်တယ်ဒီတတိယတစ်ခုကိုမှတ်ထားလိုက်ရင်တော့ရတယ်နော်တဖြည်းဖြည်းချင်းခြုံသွားတာဆိုတော့လေဒီမှာဆိုပထမဆုံး type def struct student အဲ့ဒါအောင်မှနောက်ထပ် student လို့ကြည်ညာတယ်အဲ့ဒီအစားဘာပြန်သုံးလိုက်လဲဒီ student နဲ့ဒီ student ကိုတညီတည်းရေးလိုက်တယ်အဲ့ဒါဆိုရင်ဒီညီနေတဲ့နှစ်ခုအစားစမတို့ဒီနာမည်တစ်ခုပဲကိုစားပြုတော့မယ် type def struct ပေါ့နော်ပြီးလို့ရှိရင် student အဲ့ဒါဆိုစမက main နဲ့မှာ okay white main နဲ့မှာ students restructure လေးကိုကြီးညာခြင်းမျိုးဆိုအရှိမ data type ပါထည့်ရမှာပါထည့်ရမှာလေကလေးတွေ students restructure ကိုကြီးညာခြင်းမျိုး struct ထည့်ရမှာ struct ဆို struct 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 student တွေပါလေလိုသေးလားဘာမလိုတော့ဘူးလဲ student เนี่ยได้ပြီအဲ့ဒါဘယ်လိုအခြေအနေမျိုးမှာလဲ type definition လောက်ထားမှာเนาะ type definition လောက်ထားတယ် struct student တခုကိုအေးသွားကြည့်တော့လေဆို struct student ကိုကြီးညာထားတယ်ဆိုမှတူတူလေးကြည့်တော့ရမယ်เนาะတန်ဖိတ်ထားမှာရရကြည့်လို့ကြည့်အဲ့တော့ဒီမှာ example ပုံစံဒါမျိုးလေးတွေလည်းနည်းနည်းတော့ပြန်ကြည့်ထားပါတော့ type definition struct student လောက်ထားတယ်အထဲထဲမှာ student နဲ့ပြန်ကြည့်ညာတယ်ဒါက input ထည့်တယ်ပြီးရင်ဒီမှာ output ပြန်ထုတ်ကြည့်တယ်ပေါ့နော်နောက်ထပ်အရေးကြီးတာ file လာမယ် file ပြီးရင်ဒီဟာ real နဲ့ complex ပေါ့နော်မှတ်မိမယ်ထင်ပါတယ်နော်ဒီဟာဆိုလို့ရှိရင်လေဒါက complex ဆိုရဲ complex number နှစ်ခုကိုပေါင်းနှုန်းမြောက်စာလောက်တဲ့ function အရေးခိုင်းတာလीအဲ့တော့ဒီထဲက real access လောက်ချင်ရင်complex num1 num2 နှစ်ခုရှိတဲ့အတွက်ကြောင့်မလို့ num1 နဲ့က real ဆိုရင် num1.real num2 နဲ့က real ဆိုရင် num2.real အဲ့လိုပဲ num1.imaginary num2.imaginary နဲ့သွားပေါ့နော်မှတ်မိလားမှတ်မိပါတယ်ဟဟဆာရောရှိမှကြည့်ထားကြရင်လိုက်ကျမတို့ဒီနေ့တော့စောင့်နေတာမဟုတ်တော့ပါဘူးနော်ဆာရောကြည့်ပြီးသားဖြစ်နေရတော့ပါပြီနော်ကဲနောက်တစ်ခုကကြတော့ fine နောက်ဆုံးတစ်ခုပေါ့နော် fine အဲ့ fine မှာကလေးတွေက fine မှာကလေးတွေကအဓိကကျမတို့ကတော့ text fine နဲ့ပတ်သက်တာကိုပဲသွားခဲ့တာဆိုတော့ဗာလေးတွေပြန်မှတ်မိရမလဲဆိုလို့ရှိရင် fine ဘယ်လို open လုပ်လဲ create လုပ်လဲပြီးရင်ဘယ်လို read မလဲဘယ်လို write မလဲဘယ်လို close လုပ်မလဲပေါ့နော်ဒါလေးတွေတော့ဒါတို့တမီးတို့ဘက်ကိုမှတ်မိနေရမယ်အဲ့တော့ fine fine နဲ့အလုပ်လုပ်မယ်ဆိုလို့ရှိရင်ဒီနေရာမှာfine ဆိုတော့ data type တစ်ခုရဲ့ fine pointer တစ်ချောင်းရင်အမြဲတမ်းယူပေးရမယ်ပေါ့နော်အဲ့ဒါကပထမဆုံးကြည်မဖြစ်မနေကြည်ညာရမယ်ဟာအဲ့ဒါပြီးလို့ရှိရင် fine ကို open လုပ်တော့မယ်ဆိုရင်ကျမတို့ကဘယ်အောင်သုံးမလဲ f open ကိုသုံးမယ် f open f open မှာအရှိရ fine name ဖြစ်ရမယ်နောက်ကဘာဖြစ်ရမလဲ mode ဖြစ်ရမယ်အဲ့တော့ mode မှာကျမတို့ read ဆိုလို့ရှိရင် r ဆိုရင် read only မှတ်မိတယ်နော် w ဆိုလို့ရှိရင် write a ဆိုရင် append အဲ့တော့အားဆိုရင်ဒီမှာက file မရှိဘဲနဲ့ read လို့ရလားမရပါဘူးမရပါဘူး w ဆိုရင် file မရှိရင်မလုပ်ပေးလဲ create လုပ်ပေး create လုပ်ပေး a ဆိုရင်လည်း file မရှိရင်မလုပ်ပေးလဲ create လုပ်ပေးဟုတ်ပါတော့အဲ့တော့ w နဲ့ a နဲ့ကကြတော့ပုံမှန်အားဖြင့်ဆိုရင်ကျမတို့ကဘာပဲလုပ်ပေးတာလဲဆိုရင် write ပဲလုပ်ပေးတဲ့အပိုင်းအကယ်၍ plus တွေလုပ်လိုက်ရင်တော့ဘာလဲရသွားပြီလဲ read လဲရပါ read ပါရနော် r plus ဆိုရင်ရောဘာလုပ်လို့ရပြီလဲprio write ကိုရပါပြီမှတ်မိတယ်နော်အဲ့တော့ကဲဒီနှစ်ချောင်းဒီနှစ်ချောင်းထိတော့မှတ်မိရမယ် fine fine pointer start ပါမယ်နော်ပြီးလို့ရှိရင်အဲ့ဒီ pointer လေးကိုသုံးပြီးတော့မှဒုတိယဆင့် open လုပ်ပြီး open ပြီးသွားပြီဆိုရင်တော့သားတို့သမီးတို့ကကိုယ်စိတ်ကြိုက် manipulate လုပ်တော့ပေါ့ဖတ်ချင်တာလားရေးချင်တာလားကဲဖတ်တာနဲ့ရေးတာကိုပြန်ပြီး
ပုံစံလေးကြည့်ရအောင်နော်ခဏလေးတော့ဒီလေးပြန်သွားလိုက်လေဟေးအတန်လေးတစ်ချက်လောက်တိုးထားမယ်အဲ့တော့ output print f output ထုတ်ချင်ရင်ဘာနဲ့သွားမလဲ f print f writing into the file output သွားထုတ်တာ writing into the file ဒီအရင်တော့မင်းတို့နားလဲတဲ့ f print f ကိုပဲမှတ်ထားစိတ်ထဲမှာကောင်းထဲမှာအရှိကဘာထည့်လိုက်လဲ file ပါတဲ့အတွက် f print f ဟုတ်ပြီနော်အဲ့တော့အနောက်က formatter မင်းတို့နားလဲတဲ့အတိုင်းပဲဘာရိုက်ချင်တာလဲရိုက်ချင်တဲ့ variable ပဲ format နဲ့ရိုက်မှာလဲ format ရေးမယ်တခုပဲပို့လာတယ်ထိတ်ဆုံးကဘာဖြစ်ရမှာလဲ file pointer ဟုတ်နော်အဲ့တော့ငါတို့ကတီချာတို့ကသားတို့သမီးတို့ကိုစာမွေးမှာဓာတ်ကြီးတစ်ခုလုံးဗလန်းချထားရင်တော့မင်းတို့မမှတ်မိရင်မရဘူးပေါ့ဟုတ်တယ်ဟုတ်မရေးတိုင်မရတော့စမတ်ဓာတ်ကြီးဖြောက်ထားလိုက်ပြီနံပါတ်တွေကိုသွားထည့်မှာလို့ပြောထားပြီဆိုရင်အဲ့အချိန်မှာတော့မင်းတို့ဒီအရှိက pointer ဆိုတာသိရမယ်အနောက်က formatter ရဲ့ variable ပိုင်း variable ရဲ့ထည့်ရမယ်ဆိုတော့သိရမယ်ဟုတ်ပြီနော်အဲ့တော့ဒီ syntax လေးဒီအရေးကြီးတယ်ပေါ့နော်ဒီမှာ f print f find pointer ပါမယ်ကိုထုတ်ချင်တဲ့ output ဖြစ်ရမယ်ပေါ့နော် f puts ကတော့ဘာပဲထုတ်လို့ရဘာပဲတော့ရိုက်လို့ရတာလေတူတူပဲလေ port နဲ့တူတူပဲ string only ပဲရိုက်ချင်ဟုတ်ပြီ string only ပဲရိုက်ချင်တော့ f port နဲ့ရေးမယ်တချင်တော့ကစာမွေးမှာ f port လို့ပေးထားရင်တော့မင်းတို့ကအဲ့ဒါသွားပြောင်းလို့မရတော့ဘူးဒီဟာနဲ့ရိုက်ကိုရိုက်ရမှာအဲ့တော့ဒီကြားထဲဟာကိုသားတို့သမီးတို့မှတ်မိရပြီအရှိကဘာဖြစ်ရမလဲ string ဖြစ်ရမယ်နောက်က pointer ဖြစ်ရမယ်ဒါလေးမှတ်မိဖို့လိုပါတယ်ဟုတ်ပြီနော်အဲ့တော့ကလေးတွေက file ခန်းမှာဆိုရင်ကိုကသွားရေးတော့မယ်ဆိုရင် printf နဲ့ရေးရင်အနောက်မှာ argument ဘယ်လိုတန်းစီပြီးထည့်ရမှာလဲport နဲ့ရေးမယ်ဆိုရင် argument ဘယ်လိုတန်းစီပြီးထည့်ရမှာလဲသိရပါမယ်ကဲရေးပြီးရင်ဘာလုပ်တော့မလဲဖတ်ကြမယ်ဖတ်ရင်လည်းဖတ်တာဖြစ်တဲ့အတွက် scanf နဲ့လည်းဖတ်လို့ရသလို get နဲ့လည်းဖတ်လို့ရပါတယ် scanf နဲ့ဖတ်မယ်ဆိုရင်ရှေ့မှာပါပါမလဲ pointer ပါရမယ်ပြီးရင်ကိုဘလို့ဖတ်ယူမလဲဆိုတော့အရင် scanf နဲ့ယူသလိုပဲပေါ့နော် integer ဆိုရင် %d ဘယ်တဲကိုသွားထည့်မှာလဲ variable ram ဘောဟာပေါ့နော် ram ဘောဟာပါရပါမယ်အဲ့ဒါလေးတစ်ခုရှိတယ် now get နဲ့ဆိုရင် and get နဲ့ကတော့ဒီမှာ parameter ဘယ်နှစ်ခုဖြစ်သွားမလဲ3ခုဖြစ်သွားပါမယ်ဘယ် variable တဲ့ဘယ် variable သွားထည့်မှာအဲ့ variable ဘာတော့ဖြစ်ရမှာလဲ get စီဘာကိုပဲဖတ်တာလဲstring on string လေးတက် string ကိုပဲဖတ်တာဟုတ်ပြီ string မှာမှတကြောင်ဖတ်တာဟုတ်တယ်နော်မှတ်မိတယ်နော် string မှာမှတကြောင်ကြီးကိုဖတ်ချလိုက်မှာဖြစ်တဲ့အတွက်ကြောင့်မလို့ get နဲ့ဖတ်မယ်ဆိုလို့ရှိရင် string character array တခုရှိကိုရှိရမယ်အဲ့တော့အဲ့ဒီ character array ရှိမယ်ဒီနေရာမှာထည့်ရမယ့်တန်ဖိုး number ဒီဘာရဲ့ size ဖြစ်ရမလဲ character array ရဲ့ size ပေါ့နော်သားတို့သမီးတို့ maximum size ပေါ့တကယ်တမ်းကတော့နော် maximum ဘယ်နှလုံးထိဖတ်သွားနိုင်တာလဲပြီးရင်နောက်မှာဘာပါမလဲpointer ပါရမယ်ရတယ်เนาะမှတ်မိတယ်เนาะနောက်ဆုံးမှာတော့ file ကို close လုပ်ပေးရမယ်ပေါ့เนาะတဲ့က append လုပ်တာကတော့အတူတူပဲအဲ့တော့အစင်လိုက်ပြန်ကြည့်မယ်ဒီပုံစံလေးမှာဆိုရင် example 1 append လုပ်မယ်အဲ့တော့ file ကို access လုပ်မယ်ဆိုရင်ကျွန်တော်တို့ဒီ standard io အပြင်ဘာလို့လာပြီလဲ library standard library လို့ပါတယ်ဘာအတွက်လဲတချေသည် file သုံးတော့မှာဖြစ်တဲ့အတွက်နော်အဲ့ဒါပြီးရင်ဒီမှာ number လေး3ခုကိုသွားရေးတဲ့ပုံစံလေးဆိုရင် file ကို pointer ယူတယ် file ကို open လုပ်တယ်အဲ့တော့ file name လေးကိုရေးတာလေးတွေအစကလေးတွေမမားပါနဲ့ double quote ထဲမှာထည့်ရေးပါတယ်ဟုတ်ပြီနော်အနောက်က mode လည်းပဲထည့်ရေးရတယ် double quote ထည့်ရေးရတယ်အဲ့ဒီမှာကြံခဲ့ရင်ကျွန်တော်တို့အမှတ်လျှော့မှာ okay အဲ့တော့ double quote ကလေးတွေမထည့်ထားဆိုရင်မင်းတို့တကယ်တမ်း run ရင်လည်း error တက်မှာပေါ့နော်ကဲပြီးရင်ဟိုအတန်းတော့ကတင်ခဲ့တဲ့ concept လေးမှတ်မိလားမသိဘူးเนาะကျမတို့ကသွားပြီးရေးမယ်ဆိုရင်အရင်ဆုံးကိုဘာရေးချင်တာလဲဆိုရဲဟာဖတ်ရမယ်ဟုတ်တယ်เนาะမှတ်မိတယ်เนาะအဲ့ဒါလေးတွေရောအရင်ဆုံး input အရင်ဖတ်ရမှာပေါ့เนาะဘာကိုသွားဖတ်ချင်တာလဲပြီးရင်ဟို process ကအမြဲတမ်း၃မျိုးလေးနဲ့သွားတယ်လीအကယ်၍ကျမကထားပါတော့လीကီးဘောဒ်ကတန်ဖိုးလာkeyboard ကတန်ဖိုးဆိုရင် keyboard ကတန်ဖိုးကိုချက်ချင်း file မှာသွားရေးလာရေးပါဘယ်လိုရေးသွားတင်လိုက်လဲ memory ပေါ်သွားတင်တယ် memory ပေါ်သွား memory ပေါ်တင်ဖို့အတွက် memory မှာနေရာတစ်ခု allocate ယူထားရမယ်အဲ့ဒီအတွက်ဘာကြီးညာထားရမလဲ variable လေးကြီးညာထားတယ်ဟုတ်တယ်နော်ဒီပုံစံလေးမှာဆိုရင် name ဆိုရယ် variable လေးကိုကြီးညာထားတယ်အဲ့ဒါစမ keyboard ကယူလိုက်တဲ့ဟာကိုအရင်ဆုံးဘယ်လိုသွားတင်လိုက်လဲဒီမှာ memory ပေါ်သွားတင်လိုက်တယ်ဟုတ်တယ်နော် scanf %d address of name i ဆိုတာဒီ memory ပေါ်သားတင်လိုက်တာကဲ memory ပေါ်တင်ပြီဆိုတော့မှအဲ့ memory ရဲ့တန်ဖိုးဘယ်ကိုသွားပြန်ရေးလိုက်တာလဲ disk ပေါ်သွားရေးမယ်သွားရေးရိုက်တာဖြစ်တဲ့အတွက် f printf နဲ့ရေးမယ်
pointer ပါရပါမယ်ကိုရေးခြင်းနဲ့ format ပုံစံပါရပါမယ်ဒီမှာဆိုရင် %d \n ဆိုရင်တလုံးရေးလိုက်တစ်ချောင်းဆန်းလိုက်ဖြစ်သွားမယ်မှတ်မိလားဟုတ် okay เนาะအဲ့တော့အဲ့ process ကိုမမေ့ပါနဲ့ဒါကသွားရေးလို့ကဲဖတ်မယ်ဆိုရင်ကိုဘယ်တွေကဖတ်ရမှာလဲဖတ်ရင်ကြတော့ fine နဲ့ကဖတ်ရမှာ case ဟုတ်တယ်เนาะ and dict တွေကဖတ်မယ်ဘယ်ပေါ်တော့အရင်ကောက်တင်လိုက်မလဲ fine နဲ့ကဖတ်ပြီး memory ပေါ်ခဏတင်မယ်fine နဲ့ရလိုက်တန်ဖို့ကို memory တဲ့အရင်တင်မယ်ပြီးတော့မှနှစ်မျိုးပြန်လုပ်လို့ရတယ်ဘယ်မှာပြလို့ရလဲ display မှာပြရင်ပြဟုတ်တယ်နော် display မှာပြတာပဲဖြစ်ဖြစ်နောက်တစ် file မှာသွားပြန်ရေးတာပဲဖြစ်ဖြစ်ကျမတို့အတန်းထဲမှာတော့နောက်တစ် file မှာသွားပြန်မရေးခဲ့ကြအောင်ထင်တယ်နော် display မှာပဲပြခင်ကြတာပေါ့နော်အဲ့ process လေးကိုမမေ့ပါနဲ့ဥပမာoops and the data f print f load to her ဒီကောင်မနော်ဒီမှာဆိုလို့ရှိရင်ကျမတို့က f gets သွားဖတ်မယ် fine ကဖတ်တဲ့အချိန်မှာအာတာချက်ကတော့ f gets ကိုတုံးလို့ရှိရင်သူကဘာလုပ်ပေးတာလဲတလိုင်းစာဖတ်ဖတ်ပေးတယ်ပေါ့နော်ကျမတို့ f scan f နဲ့ဆိုလို့ရှိရင်ကျတော့ကျမတို့ကဘာပဲဖတ်မလဲဆိုတလုံးချင်းစီဖတ်တာ get ဆက်ရကြတော့တလိုင်းချင်းစီဖတ်သွားတယ်အဲ့တော့မြန်နေပေါ့နော် f gets နဲ့ဖတ်တယ် f gets ဖတ်မယ်ရှေ့ကကိုထည့်ခြင်းနဲ့ဘာဖြစ်သွားမလဲ string array ဖြစ်မယ် size ဖြစ်မယ်ဒီ pointer သုံးပြီးဖတ်မယ်အဲ့ဒါကဘာနဲ့မညီသေး၍လဲနားနဲ့မညီသေး၍ condition တော့ထည့်ရမယ်နော် fine နဲ့ကတော့ဖတ်ရင်ကြတော့အဲ့တော့သွားဖတ်မယ်ဖတ်ပြီးဖတ်လို့ရတဲ့ဟာကိုကျမတို့ကပြန်ပြီးတော့ဒီနေရာမှာဗာပြန်ထုတ်ပြလိုက်လဲဆိုရင် variable အနေနဲ့ပြင်ပြန်ပြီးတော့မှဒီထုတ်ပြရတယ်ပေါ့နော်အဲ့တော့ဒီမှာခုနကပြောတဲ့ memory ပေါ်ခဏတင်နေဆိုတာကြတော့ဒီ string ပေါ်ကိုသွားတင်တာလေးဖြစ်သွားမယ်ပေါ့နော်ဒါက fine processing ကဲအဲ့ဆို fine လဲပြီးသွားပြီအဲ့တော့ revision ကတော့ဒီလောက်ပဲပေါ့နော်ဟောပုံစံတွေကျမပြောတာလောက်ပြောတာရယ်နည်းနည်းတော့ထပ်တော့ကြည့်ကြပေါ့နော်အဲ့ဒါဆိုရင်တော့theory လေးကတော့နည်းနည်း cover ဖြစ်မယ်လို့ထင်တာပဲပေါ့နော်ခလေးတွေဖက်ကောဗာမေးဖို့ရှိလဲအော်ဘောလေးဒီချေမေးခွန်းပုံစံတိုင်းဒီပြောပြပါလားမေးခွန်းပုံစံကဆရာမတွေဟိုရှင်းတောင်ရှင်းတောင်တို့ခန်းထဲမှာလည်းပြောပြတယ်မလားဟင်တာအော်ဟုတ်ကဲ့ပြောပြရဲ့ကျ multiple choice ရဲ့ပုံစံရဲ့ဟုတ်တယ်ဟုတ်ဟုတ်ချေဟုတ်အဲ့တော့ سما တို့တရားဖို့မေးမယ်နော်တရားမိုးမိမှာမှာ multiple choice ကတပုတ်ကိုနှစ်မှတ်နဲ့50ပို့အဲ့တော့ဘယ်နှပုတ်လာမလဲ50ပို့25ပို့25ပို့ဟုတ်ပြီနော်25ပို့ဟုတ်ပြီ multiple choice စီကျွန်မကတော့ theory လေးတွေတို့ what is the output တို့ဘယ်နေရာမှာမှားနေတာလဲဒါမျိုးလေးတွေများမှာပေါ့ကွာ multiple choice ဆိုကျွန်မအတန်းထဲမှာလဲ quiz လေးတွေအများဖြည့်လေးရှိတယ်လीအဲ့လိုပုံစံလေးတွေက25ခုနောက်တစ်ခုကကြတော့coding က5ပို့လာမယ်တပုတ်ကို5မှတ်ရမယ်နော်အဲ့ဒါကြတော့ဟို sorry တပုတ်ကို10မှတ်နဲ့တပုတ်ကို10မှတ်နဲ့50ပိုးပေါ့နော်အဲ့တော့50နဲ့50ပေါင်းတော့100ပိုးပါရှင်ရမလား Okay ကျေးဇူးပါရှင်ဆေဝါကုတ်ကင်ပုံစံရေးရမှာဟုတ်ကြာအဲ့လိုဟာကိုစောမှာရေးသလို instruction ပေးပြီးတော့အစအဆုံးရေးခိုင်းမှာအစအဆုံးတော့မရေးခိုင်းတော့ဘူးဆက်မကနာပတ်လက်ဖောက်ထားမှာနော်ပတ်လက်ဖောက်ထားမှာမနက်ဖန်စာမွဲကကျမတို့ဒီမေခွန်းစာရွက်ပေါ်မှာပဲဖြေမယ်။အော်မနက်ဖန်မဟုတ်ပါဘူးတပတ်ခါ။အဲ့တော့မေခွန်းစာရွက်ပေါ်မှာပဲတချေလို့ဖြေမှာပေါ့နော်။အဲ့တော့ဘယ်လိုပုံစံလေးဖြစ်မလဲဆိုရင်ခဏလေးနော်။တချေဟိုရက်ကပုံစံတစ်ခုမှာအဲ့လိုမျိုးဖောက်ထားမှုတာလေးပါတယ်နိ။အဲ့ဒီလိုမျိုးပေါ့ထားပါတော့။မြင်ရလား screen share ထဲမှာ။ဟုတ်မြင်ရပြ။ဟုတ်မြင်ရ။အဲ့ကျမကကျမတို့ကဒါမျိုးလေးပေးထားမှာ။ပြီးရင်ဒီနေရာမှာတက်လို့ပေးထားမယ်။ဒီနေရာမှာနှစ်ဒီနေရာမှာ3 1 2 3လို့ပေးထားရင်ဒါတို့သမီးတို့ကိုအောက်မှာလဲကျမတို့နေရာပြန်ခြံပေးထားတယ်1 2 3အဲ့တော့မင်းတို့ကအဖြေမှန်ကိုအဖြေမှန်သက်ဆိုင်ရာရေး1ကဒီမှာသွားရေး2ဖြစ်ရမယ်ဟာဒီမှာရေးဒီအတရားတွေထဲမှာလာမထည့်နဲ့နော်ဒီအတရားတွေထဲမှာလာမဖြည့်နဲ့ဒီအောက်က1 2 3နေထဲမှာဖြည့်ပေးဒါမျိုးဖြစ်မှာအဲ့တော့မင်းတို့ကအရန်ကန်ကောင်းတာကဘာလဲဆို logic ကိုအစအဆုံးကြီးတော့စဉ်းစားစရာမလိုဘူးကျမတို့ကရေးထားပေးပြီးဒါတိုးပေမဲ့နားမလည်တော့ဘာမှလုပ်လို့ရမှာတော့မဟုတ်ဘူးပေါ့နော်နားတော့လည်နေရမှာဒါပုတ်စာဒီလိုပုံလေးတွေပဲအမြဲတမ်းလာမယ်အစအဆုံးကြီးမရေးခိုင်းဘူးပုတ်စာပေးထားမယ်အဲ့ဒီပုတ်စာလောရမယ်ကုတ်တင်းတွေကိုပေးထားမယ်တို့ပေးမယ်ကျမတို့ဖျောက်ထားမယ်ပေါ့နော်တချို့အပိုင်းလေးတွေပေါ့လေ
จ้าบามีเจ๊เอปิ๊ดอ่ะมาผีอ่ะอ่ะมาผีอ่ะนี่จ้ะรอไอ้โหตะคู่โหอ่ะเนี่ยอ่ําอ่ําเนี่ยเลยป่ะหอดเจ๊ตาหอดเจ๊อ่ะจ้ะสมมุติ1 2 3เนี่ยยีด้วยเนี่ยฉาท่าล่ะหอดจ้าบาชื่อดีแหละရှိရင်တော့စာကြည့်ကြတော့ပေါ့เนาะအဲ့တော့ဒီနေ့ကိုအခုဆင်မလဲစာလေးနှွေးပြီးကြစားဆိုတော့ဒီ slide 6ခုလေးရဲ့ theory လေးတွေကိုပြန်ကြည့် MySQL လုံးဝမမေးဘူးเนาะအဲ့တော့ဒီနေ့မအိတ်ခင်လေးမအိတ်နဲ့လေးစာမွေးရမ်းကတ်နေပြီဒီနေ့မအိတ်ခင်ကလေးကိုနောက်ထပ်တစ်နာရီနှစ်နာရီလောက်ကိုအခုแชร์ပြောလိုက်တဲ့ဟာလေးတွေရောပေါ့เนาะနောက်ထပ်လူရမယ်ရလို့ကိုထင်တဲ့ဟာလေးတွေတစ်ခါလောက်ဖတ်ထားလိုက်ရင်စာမွေးမှာပါလာရင်တော့မှနည်းနည်းသိတယ်ဆိုတော့လေဖတ်ဖြစ်အောင်လေးဖတ်လိုက် slide 6ခုမှာ theory ကအများကြီးလက်ရှိတာမဟုတ်ဘူးเนาะအဲ့တော့အဲ့ဒါလေးကိုဖတ်လိုက်ဒီနေ့အဲ့ဒါပြီးရင်တော့မနက်ဖြန်အတွက်ကတော့ကုတ်တင်ပိုင်းကိုနည်းနည်းလေးပြန်ဆန်းကြเนาะကုတ်တင်ကမှားမှာဆိုလို့လေဒီကိုတွေးခဲ့တဲ့ concept လေးတွေဗာလေးတွေပေါ့เนาะတရက်ထဲနဲ့တော့မနက်ဖြန်မှထားလို့မယ်ဆိုရင်တော့ပွင့်လင်းပြောရင်မမီဘူးပေါ့เนาะသို့ပေမဲ့လည်းပုံမှန်လောက်ထားပြီးသားဆိုရင်တော့ပြဿနာမရှိဘူးနည်းနည်းစာပြန်နှွေးတဲ့သဘောပေါ့เนาะကုတ်တင်လေးတွေနည်းနည်းပြန်ကြည့် example ကုတ်တင်လေးတွေလောက်ပြန်ဖတ်ပေါ့ဒါ logic ကိုပြန်တွေးဘာကြောင့်ဘလို့လေးရေးလိုက်တယ်မရရင်စမောက်လမ်းမေးပေါ့နော်စာမရခဲ့လို့ရှင်လည်းနှစ်ပတ်အကုန်တင်ရဲ့ concept လေးတွေပဲပြန်ပြီးတော့ရေးကြည့်လေ့လာကြည့်ဘာကြောင့်ဘလို့ရေးထားတာလဲဘာလို့ဘာကြောင့်ဘလို့ထည့်ထားတာလဲပေါ့နော်အဲကြောင့်အလွတ်ကျက်လို့မရဘူး programming ကနော်ဒီနိုင်မှာပါအေးစေးပါအနောက်ကအစိတ်ဘူးအနောက်က50ဘူးမရရင်တော့850ဘူးမှာများများလေးဖြေကြပေါ့နော်လွယ်ပါတယ်အနောက်က50ဘူးတော့ပုံမှန်လေးပြောရင်စိတ်ပူတယ်။ရှိရ50ဘူးကမပစိုးဘူးဒါတို့ဇာမွေးဖြည့်ပြီးငါ့ကိုပြန်ပြောနော်ရှိရ50ဘူးက theory လေးတွေကြီးပဲဆိုတော့အခုဒီချက်ထိုင်ရင်းနဲ့တော့မေးသွားတာကလေးတွေရကြပါတယ်အရင်ကြီးမစိုးနေဘူး။ဒီမှာနောက်ကကုတ်တင်ကိုပဲစိတ်ပူတာ။အတန်းနဲ့မှတေချာလိုက်မရေးထားရင်ဘလို့မှရေးတတ်မှာမဟုတ်ဘူးအဲ့လိုဆိုရင်ကြတော့လေ။အဲ့တော့အနောက်ကကုတ်တင်မိုင်းကိုတော့နည်းနည်းစိတ်ပူတယ်။အော်ဆဲကွက်မေးမှာပါနော်။ဆဲကွက်စက်ကွက်တော့ဟုတ်ချင်မှာဟုတ်မယ်ငါးကွက်လည်းဖြစ်ဖြစ်မယ်တကွက်ကိုနှစ်မှတ်တော့ပါတော့လည်းပါတယ်ပေါ့နော်ခီပါအင်းအင်းဒီစီပါငါးမှတ်တော့ငါးမှတ်တယ်ရှင်တကွက်ကိုငါးမှတ်တော့ပါမော်လည်းဒီတကွက်ငါးမှတ်ဆိုရင်တို့ကြာကုန်မှာပေါ့တကွက်မှားတာနဲ့ငါးမှတ်ကပြုတ်သွားပြီအရှိန်ကြီးနေအောင်အဲ့ပူဆိုင်ရနေဆိုင်ပြောင်းလုပ်နေတကွက်ငါးမှတ်ကုန်သွားမှာတကွက်ငါးမှတ်ဆိုရင်ကုန်သွားမှာအဲ့ဒါကြောင့်တကွက်ငါးမှတ်တော့မလုပ်ရဲဝေအဲ့ပုံစံတွေကဟိုလိုဒီ power point အစိမ့်လိုက်လို့ပဲလားဒါမှမဟုတ်အယောလိုက်ဘယ်လိုမျိုးလဲဒါအယောဆိုတာဘာလို့ဆိုလို့ချင်တာလဲဟုတ်လေအဲ့လိုတချို့ဝင်နေတရားနဲ့ယောပါဝါအစိမ့်မတွေမှာလည်းလောက်ရလဲဒါမှမဟုတ်လို့ assignment ပုံစံတွေပဲ assignment တဘောမျိုးဆက်ဆက်မဲ့ဒါ assignment ဆက်ဆက်မဲ့ဥမာမဖြစ်မနေကျမတို့ကဒါတို့ကိုစာတင်ထားတာscope ပြန်ဝင်အောင်သင်ရတယ်ကွာပြန်မေးမှာပဲ structure ပါမှာပဲသင်တာပေါ့နော်အဲ fine ပါမှာပဲဘာလို့လဲဆိုတော့ fine define fine တခန်းသင်ထားတာလေ structure တခန်းသင်ထားတယ်ဟောပြီးရင် function တွေ io တွေတခန်းသင်ထားတယ်အဲ့လိုမျိုးဆိုတော့ array သင်ထားတယ်အဲ့ဒါတွေပါအောင်တော့ကျမတို့ကဟိုပြန်ပြီးခြုံငုံပြီးမေးရတာမျိုးဖြစ်နေတဲ့အတွက်ကြောင့်မလို့ပါမှာပဲမင်းတို့ fine မဖြစ်မနေအောင်မှတ်တိုးအောင်ကြက်ကြီးတို့ကြည်ကြီးတို့ဆိုလို့ရှိရင်ဥပမာပဲဟာလွယ်လေ structure လွယ်လား structure ပြန်ကြည့်အော် fine ပြန်ကြည့်ပေါ့အရင်ဆုံးပြီးတော့မှအရှိကမင်းတို့အတွက်ဘာထက်ခက်လဲ structure တော့ fine တော့အရင်ကြီးမခက်ဘူးထင်တာပဲเนาะအလွယ်ဆုံးဟိုကိုလွယ်တာလေးတွေလည်းနည်းနည်းလေးရွေးရွေးကြည့်ထားပေါ့မဖြစ်မနေအောင်မှတ်ပေါ့เนาะအကုန်ကြည့်ရင်တော့အကောင်းဆုံးเนาะငါပြောတာအောင်မှတ်ကိုပြောတာပြော့စိန်ထွေပြော့ကုတ်တင်တပုတ်ထင်းမှာပဲအဲ့လိုဟာခေါင်းစဉ်နှစ်ခုလို့ရောမိတာပါညာရှိရတာပြောတော့တပုတ်ဆိုတပုတ်ကသူ့ရဲ့အဲ့လိုခေါင်းစဉ်တမျိုးလေအခုဆို string ပုတ်စာရယ်ဆိုတော့ string ရော array ရောအဲ့လိုနောက်ခုလုံးပေါ်အဲ့လိုတပုတ်ထဲမှာရောမိတဲ့ပုံစံမျိုးလာဟဲ့ string ကို character array ကိုအဲ့တော့ array ကမပါလို့မဖြစ်ဘူး string နဲ့ array ကတော့ပေါင်းနေတာပေါ့နော်ပေါင်းအဲ့တော့အဲ့ဒါမျိုးဆိုရင်မဟုတ်ဘူးအဲ့ဒါမျိုးဆိုရင်ပေါင်းမယ်ပေါ့တာရယ် function လို့ပါလို့ဥမာအဲ့ဒီလိုလေးဟာ fine close ပြပါလေအဲ့လိုရောမေးရပါတယ်ဒီလားမေးအာဥပမာ fine လိုမျိုးခန်းကိုတော့ကျွန်မတို့က function နဲ့တော့မပေါင်းလောက်ဘူးလို့ထင်တာပဲပေါ့နော်ငါပြောတာဒီမှာကိုမယ်ငါမမှတ်မိဘူးမေးခွန်းကိုမအရင်သွားဖတ်လိုက်ရင်ဒါတို့ကိုပြောတဲ့တည်းမှာအဲ့ဒါတွေပါသွားမှာဆိုလို့ကျွန်မမေ့ထားတယ်မေးခွန်းကိုလေအဲ့တော့ cost မျိုးဆက်နေ
။အေးမဟုတ်ဘူးဇမလည်းမိမှဆိုလို့ဖတ်ကုန်မထားဘူးအဲဒါကြောင့်ဟိုပါဇက်ကလွတ်ကနေထွက်သွားမှဆိုလို့အဲ့တော့ဟိုကလေstructure ဆိုလို့ရှိရင်ဒါရယ်ဇမထင်တာပေါ့နော်။ဟိုမှာ structure မိမှတော့ဒါတို့ကိုဟိုဟာတွေနဲ့တော့ထပ်မပေါအောင်အတန်းနဲ့ရလို့ structure နဲ့ file နဲ့တော့ရောကောင်းရောမယ်။အတန်းနဲ့တော့မတ်မိလား structure နဲ့ file နဲ့ရောတယ်လေ။အဲ့ဒါမျိုးလေးတော့လည်းဖြစ်ကောင်းဖြစ်သွားမှာပေါ့နော်။structure ရဲ့ data ကို file မှာသွားရေးတာမျိုးလေအဲအဲ့ဒါမျိုးလေးပေါင်းကောင်းပေါင်းမယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ structure ကြီးနဲ့ function ကြီးနဲ့ပေါင်းနေတူတာတို့လည်းဟုတ်ချင်မှဟုတ်မှာပေါ့ဘာမဲ့ပေါင်းတာဘာများခဲရင်လို့လဲဒါပဲဒီအလုပ်ပဲလုပ်ရတာပဲဟာမင်းတို့ function ဆိုရင်ဒီက call by value call by reference ဘယ်လိုလုပ်ကြလဲဒါလေးတွေသိဖို့လိုတယ်လေပြန် looping နေမှာမယ်အဲ့ဒါတွေတခြားကြည့်မယ်ပြီးတော့ဗာမေးချင်သေးလေပါတီချေကို queen 50ကိုကလေကျွန်တော် slide 10ခုတွေရပဲလားဗျဟုတ် slide 10ခုတွေရပဲပြေးမလို့အော်ဟုတ်ကဲ့ကျေးဇူးပြေးမလို့ပုံနေရစပေါ့နော်အဲ့ဒီကို equity ဆဲမှာရောအဲ့ဒီဥစ္စာပြန်ပါအောင်ပါပေါ့နော်အဲ့လိုကျေးဇူးပါတို့မျိုးဟုတ်ပါလေဒီအဘောကဘာဖြစ်မလဲဆိုပြီးတော့ ABC နဲ့ပြန်ရွေးခိုင်းပါတော့ပါ။အင်းဟုတ်တယ်အဲ့ဒါလေးညာဒါမဲ့တိတိလေးတွေတာ။ဒီမှာအတန်းထဲမှာပြောထားသလိုလေခုနကလိုမျိုး plus plus a တို့ a plus plus တို့ဆိုရင်ဘာထွက်လဲအဲ့လိုမျိုးလေးလေအတန်းထဲမှာမေးမိထားတဲ့ output လောက်ပဲပေါ့နော်။ဟိုလိုမျိုးပုံစံအကြီးတွေမဟုတ်ဘူး။ဟုတ်။ပြင်ပနေရမှာမားနေရလဲတို့ပေါ့နော်။ coding အမှားရှာခိုင်းတာမျိုးလေးတွေတို့ပေါ့လေ။ဒါလေးတွေကတော့အများသောအဖြစ် C နဲ့ပတ်သက်တဲ့မိကွန်းနေမှာဒါတွေပဲသွားတာဆိုတော့လေ။အဲ့မျိုးလေးတွေဖြစ်မှာပေါ့နော်။ပြန်အမှန်ရွေးခိုင်းမှာလို့ပါတော့ဗောနော်ခင်ဗျာ recording မလုပ်ဘူးဆိုပြီး recording လုပ်တာတနိုင်50တောင်ရှိသွားနင်တို့ကတော့လေငါပြန်ဖြည့်ရတော့မယ်ကဲပြောနောက်တစ်ပါမီးရရှိသေးလဲဆရာက recording ပြန်ဖြည့်မှာလားအဲ့ဖြစ်မှာလေ recording မထားပါဘူးစာကြီးကို recording ပဲကြည်နေမှာဆိုလို့ကျမရောက်တဲ့နေရာနေပြခုနကကျွန်တော်ကအဲ့လိုကျွန်တော်တကယ်ချင်းကမှ live မကောင်းလို့ဆင်းလိုက်ရလို့တကယ်ချင်းဟောတကယ်ချင်းအောင်ဆက်ရမှာတကယ်ချင်း recording ပြန်ကြည့်ရမှာအော်အဲ့မှာ line ထည့်နေတိတ်မကြောက်ဘူးကျမ line ထည့်မကြောက်ဘူးအရှိကုန်ကြပြီနော်ဟိုမှာပြန်ရှင်းပြလိုက်ပေါ့ကဲတခြားရောဗာမေးအောင်လဲလေရောင်လည်းရောက်တော့မိုက်ခရအောင်နော်။လက်ကုတ်တွေလည်းတီးကုန်ပြီ။ရပြီမလားအဲ့ဒါဆိုရင်ထွက်ကြတော့လေငါလည်းအိတ်ကျင်ပြီ။ဟုတ်ပါဘူး။အေးဟုတ်ပြီဟုတ်ပြီ။ကျေးဇူးတင်ပါတယ်။အဲနေုံနေုံမာစရာရှိတာကကိုတန်းဆိုတော့ကိုမာပဲ။ခဏလေးခဏလေး။ဟုတ်ကဲ့ပါ။မင်းတို့တွေအဲ့နေ့ဟွာနဲ့ဖြေမှာနော်။ငါ IN တွေကလေမျက်နှာကိုပြက်အောင်လုပ်ကြတယ်။ Adobe Scanner ကိုတစ်ခါတည်းဒေါင်းလုပ်ထားကြပါ။ Adobe Scanner မရရင် Microsoft Office အော်ဒါတော့ campus တွေပဲလားကော။အဲတချို့ကတော့ online online အေးအေးအဓိက online သမားတွေပါနော်ဒီနေ့ PM တန်းမှာ PM တန်းမှာလည်း PM ဖြေတော့လည်း online တွေရတာလေကတောက်ကပြောင်းတွေဖြစ်တယ်လीနော်အဲ့တော့တခါလဲကို scan တေချာဖတ်တတ်အောင်ပြန်လုပ်ပြန်ကျင့်ထားကြအောင်နော် online သမားများဟုတ်ပြီနော်ဟုတ်ကဲ့ပါเออๆเอสุซาจิอูมะไอ้เนี่ยอูเนาะเซม่าပြောပြီးသွားပြီဆိုတော့မင်းတို့လည်း slide လေးတွေကိုတစ်ချက်ချင်းပြန်လှန်ပြီးစာလေးတစ်ခေါက်တော့ပြန်ဖတ်လိုက်ကြเนาะ၈ချက်ဟုတ်เอမနေ့ဖန်ကြရင် coding concept လေးတွေကိုပြန်ကြည့်โอเคโอเคโอเค good luck ပါเนาะเอကျေးဇူးတင်ပါတယ် good night ပါ good night ပါ good night ပါဗျာကျေးဇူးတင်ပါဗျာရှစ်ဖို့ပဲပြန်ရှစ်ဖို့ပဲပါတီတူလင်းပြောတာဩထွက်သွားတယ်လက်ကြီးထောင်ပြီးထွက်သွားတယ်